along with the next continent. Then I'm something the other passion with the passion. More than don't change your soup, she could from your man, shop, Corochavaso. Namo Dada Bhagavato Arahado Dhamma Dhammo Dada Namo Dada Bhagavato Arahado Dhamma Dhammo Dada Namo Dada Bhagavato Arahado Dhamma Dhammo Dada. Tinandami alo menglaba. Dini atau nasad kune selabai koi. Usidete pai mabono. Inyadama sidete sebamba pidwabi. Pido agudo sidete seleba pidwabi. Aku cianaga tobana sidete nasad nangaba. Tobana sidete nasane ngaba. Di nasang ngaba usundo tamada kama bono. Sako long ne tezo tamatara shibare. However, go tamada mobile do the piercing yabono. Go to Pidane, Power Bares a day. Shama Bares a day, Sama Bares a day, Peter Dima Bares a day to the day Limushida. That's a Dovana said the Nissan Abatega, from Amazon, Tobana, Tarana said the Sakuba. Namega, Tobana, Tadarana, Tobana, La, Da, Rena. Tobanaga, count Da, Daranaga, Sassan. Da Bali or Diabana Bono, Yamadosuno, count Dane, do Pite, Sidi, Sakuba. Kaujaro, Tomnadana Sidi, Sakuba, Dona. 2 years saga, Tada. Tia Tanga Yanatomago, Yonji Lare, a Kamyo, Tia Pujenda, Dia Najenda, Pite, Kamu Bono. Tagaro, Tadanesa. Takajani, Kudo Loda Kama, you said the Ditara Bono. I know the Dita Kamyo. Pido, Gogo, Damo Taido, Dusaga, Shanginamyo. Pawon Chingo, you side Pido, Akudum, Lopidam, you. I know 10 Yuri Mar. Tobana Darana said the Sakuga Pide. Chinshara Yelena. Tada, the D, Piri, or Otaba. Pido, A Loba, A Do, Sa, Pido, Tatra, Meza, Tata. Tatin Sharabono. Janaro at 12. Tada. Count on knowing, count on Yami, Macount on knowing Macona Yam. Count on swing Luran Chay. Then you count on my Pimelu. Kango, John Gideka. Neji Kajidima, Piadwa, Jounde. Oh, Piabo Mava. Piali now Mava. Piatao Mava, Sandy Pideka. We know who the load of a pipi, are good load of a pipi. That it harmy deca. That it harmy deca. Shimia Yago the load of the ditch. That is a good pit on a pit. Say take a pit at it. Logo or gene, I would look at Lieutenant Bono. That man, Savigania Polare Camu. Oh, Diane. One beach in the other lower. Diane Akudo way. I'm going to do B9 of it, the deal when I reca. We are here. Magonda lower mouth, Shella. To me, I load down. To me, I feel like you. Who are looking? Oh, my people will leave. My chin in it. Lolo, my people. I look to any car. We don't order about. Pawon Jingo gives me another lieutenant. Pawon Jingo, a people in Magamba will lay look. Piladeca. We don't allow Beijing, Canyon, Julian, Waging. We are so long in the city, Paul Aneca.
ပြီးတော့အာရောဒတော်မြင်တဲ့ခါပဲဖြစ်မမြင်တဲ့ခါပဲမြင်တဲ့ခါမှလည်းပဲခွင့်လွှတ်တတ်တဲ့စိတ်တွေပြီးတော့ကျမ်းမှာချမ်းသာစေခြင်းတဲ့စိတ်တွေပေါ့နော်ပြီးတော့မတွေးတဲ့ခါမှလည်းပဲမေတ္တာပို့တာမျိုးပြန်ကင်းကြပါစေကိုကျမ်းမှာစိတ်ချမ်းသာကြပါစေပေါ့ဒါကြတော့အာရောဒပြီးတော့တတမစ္ဆတတ္တာမကောင်းတာကိုကြုံတာမှန်ပေမဲ့လို့မတုတ်ပြန်ပဲနဲ့သီးခံနိုင်တာလူတွေကပြောတာတော့သီးခံတယ်ဆိုတော့အာရောဒလို့သုံးတာကိုအာယုံကိုဂယုမဆိုင်မှာအာယုံဒီသွားစိုက်ပြီဆိုရင်တုတ်ပြန်ပြီးတတ်တယ်ဒါကြောင့်အာယုံဂယုမဆိုင်တာကတတမစ္ဆတတ္တာလာမကကာယပတိစေတပတိကာယလို့စေတလို့အာလုံးစုပေါင်း19ပါးပေါ့နော်အဲ့ဒီ19ပါးတဲ့ကကြိုက်တဲ့တစ်ပါးဖြစ်ဒီကာမသောဗနာ24ပါးဖြစ်တာပြောတာဒါကောင်းတာပေါ့နော်ပြီးတော့နေရူပ15ပါး3အာရူပ12ပါး4လောကုတ္တရာ10ပါးဖြစ်နိုင်တာကိုပြောတာတတ္တာဖြစ်လာပြီတတ္တာရှိလာပြီတတိရှိလာပြီဆိုရင်ဖြစ်လာနိုင်တာကာမသောမနာမှာဆိုရင်ဒါနာသီလဒါနာသီလဘာဝနာဘာဝနာထက်တာတခြားမဟုတ်ဘူးနော်ဇံမရသေးတာတရားကျင့်နေစေကိုပြောတာဇံရတယ်ဆိုပါစို့ဘာဝနာကြောင့်ဇံရမယ်အဲဆိုရူပဒီတိုင်းပဲဇံရမယ်အရူပအမှားမှန်ကိုသိပြီးတော့ဉာဏ်ပေါ်မရတခုနဲ့တခုမတူဒါနာသီလဘာဝနာလုံးနေတဲ့အခါမှာဖြစ်တဲ့စိတ်ကကာမသောဗနာစိတ်24ပါအဲ့ဒီ24ကိုကြည့်မယ်ဆိုရင်ကုသိုလ်10ပါးဝိဘက်10ပါးကရိယာ10ပါးဝိဘက်ကိုခဏထားလိုက်ကိုမှဖြစ်တာကြည့်မယ်ဆိုရင်ကုသိုလ်10ပါးဖြစ်တယ်ကရိယာ10ပါးကယန္တာကိုနဲ့မဆိုင်ဘူးအခုသင်နေတာကအယန္တာသင်နေတာမဟုတ်ဘူးဖြစ်နိုင်တာကိုကိုယ်ကသိရင်တော့ပြီဒါပေမဲ့ဖြစ်နေတာကိုသိရမှာကိုလို့ကုသိုလ်10ပါးရှိတယ်ကုသိုလ်10ပါးညာနာတပြုတ်လေးပါညာနာပြုတ်လေးပါဒါကြောင့်မို့တန်တာရှိပြီးဆိုတာနဲ့ကုသိုလ်ဖြစ်တာတော့မှန်တယ်ကုသိုလ်စစ်ချင်မှစစ်လိုက်မယ်ဉာဏ်မရှင်ရင်ကုသိုလ်ဖြစ်ရုံပဲကုသိုလ်မစစ်ဘူးဉာဏ်ရှင်မှကုသိုလ်လည်းဖြစ်တယ်ကုသိုလ်လည်းစစ်တယ်ဒါဆိုတတ္တတရားရှိတာတော့မှန်တာပေါ့အရင်ကကြားဖို့နာဖို့ထားတယ်။အော်ကုသိုလ်လုပ်ပြီဆိုရင်ဉာဏ်ပါမှကုသိုလ်လုပ်တာမှန်ကန်တယ်လို့အရင်ကသိခဲ့ဖူးရဲ့ဖះကိုရှိခိုးခြင်းတဲ့စိတ်တွေတရားနာခြင်းတဲ့စိတ်တွေပေါ်လာတဲ့အခါမှာဒါတတ်တာပဲဉာဏ်ကတွဲပါလာတယ်။ဒါကြတော့ဉာဏ်နာတတ်ပြီလို့ခေါ်တယ်။အဲ့လိုမဟုတ်ဘဲနဲ့လေရိုးရိုးသားသားပဲလှူခြင်းစိတ်ပေါက်တယ်ပြေးခြင်းစိတ်ပေါက်တယ်ပြေးခဲ့ရုံပဲဉာဏ်ပါဉာဏ်မပါနော်။ဒါကြောင့်တတ်တာတစ်ခုတည်းနဲ့ကတော့မတရားဖို့ရရဖို့မလွယ်ဘူးဒါကြောင့်မို့ဇန်ဉာဏ်ပေါ်တာဒီဉာဏ်ရှင်မှာပေါ်တာဒါမဲ့တရားတော့သောပနာဒါရဏစတဲ့19ပါးဖြစ်ပြီဆိုရင်တဲ့ကုသိုလ်ဝိဘက်ကရိယာကောင်းတဲ့အလုံးဖြစ်တယ်အလုံးစိတ်ကိုပေါင်းလိုက်မယ်ဆိုရင်59ပါးဖြစ်နိုင်တာကိုပြောတာနော်ကိုယ်မှဖြစ်နေတာပြောတာမဟုတ်ဘူးဖြစ်နိုင်တာပြောတာကိုယ်မှဖြစ်နိုင်တာကြည့်မယ်ဆိုရင်လက်တော်ကတော့မာကုသိုလ်10ပါးတယ်။ဥပါကုသိုလ်အရူပကုသိုလ်လောကုတ္တကုသိုလ်ကိုမှဖြစ်ဖို့ဖြစ်ချင်တယ်ဆိုရင်ဖြစ်အောင်လုပ်ရတယ်။ဘာနဲ့လဲတတိနဲ့ဖြစ်နိုင်တာဒါကြောင့်မို့စိတ်59ပါးဖြစ်နိုင်ပါတယ်။အဲကိုယ်မှလေ59ပါးဖြစ်နိုင်တာမှန်ပေမဲ့လို့ကိုလုပ်တဲ့ခါမှာပါလာတာက10ပါးလည်းပါလာတယ်ဒါတော့မှအာနာပါနာနဲ့ဉာဏ်ရှင်တာထည့်ပြောထားတာတချို့ကဉာဏ်ရှင်ခြင်းမှရှင်တာကုသိုလ်လုပ်တဲ့အခါမှာအာယုံပြားစေတဲ့တခြင်းတန်တွေစိုင်းတန်တွေပုံစံတွေကြားပြီးဆိုရင်ကုသိုလ်ကမြဲဖို့မလွယ်တော့ဘူးကုသိုလ်ကနယ်သွားတာအဲ့ဒီပုဂ္ဂိုလ်တွေလုပ်တဲ့လောက်ကညာနာဝိပယောအကြောင်းအကျိုးကောင်းဆိုဒီလိုလုပ်တာမဟုတ်ဘူးယုံကြည်လို့ပဲလုပ်တာဒါဆိုရင်မဟာကုသိုလ်ညာနာဝိပယော၄ပါးသမဏသာကောညာနာဝေပယောအသင်္ခါရိကသာသင်္ခါရိကဥပက္ခတာကောညာနာဝေပယောအသင်္ခါရိကသာသင်္ခါရိက
သူတို့ကြည့်လိုက်ရင်သောမနာသားနဲ့ပါတာမို့လို့ပြောနေတာပဲဒါပေမဲ့အကောင်ဆိုအကြောင်းကျသူတို့မသိဘူးဟာရှင်ပြမသိဘဲနဲ့ကုသိုလ်လုပ်တာဟုတ်ပါမလားတတ်တာကြည့်လိုက်တတ်တာသိစရာမလိုဘူးယုံဖို့ပဲလုပ်တာယုံတာနဲ့သိတာမတူဘူးသိတာကပညာယုံတာကတတ်တာဗုဒ္ဓဘာသာနာမည်ခံရတဲ့ဗမာတွေကုသိုလ်လုပ်တာသိလို့ဆိုတာတဲ့ယုံလို့နောက်ဘဝရှိတယ်ဆိုတာယုံတယ်ကုသိုလ်နဲ့ကုသိုလ်ကြိုးကြမယ်ဆိုတာယုံတယ်သိတာနဲ့ယုံတာမတူဘူးယုံမှာပေါ့သူတို့ကိုယ်ကွယ်အားထားတဲ့ဘုန်းကြီးတွေပြောတာကိုဗျသိတာကြတော့ဘုန်းကြီးပြောလို့ဆိုတာတဲ့တဘာဝတိုင်းရှိလို့ဆိုတာကိုသိတာအဲကြောင့်ဗမာနိုင်ငံမှာကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကသတ္တာလွန်ကဲတာများတယ်သတ္တာလွန်ကဲလာပြီဆိုရင်တဲ့ဉာဏ်အားနဲ့သွားတတ်တယ်သတ္တာနဲ့ဉာဏ်ကိုထိမ့်ပေးတာကတတိနဲ့ထိမ့်ပေးတယ်ဒါကြောင့်မို့ဉာဏတတ်ပြောဖြစ်တာပေါ့သတ္တာပဲရှိပြီးတော့ဉာဏ်နဲ့မထည့်ရင်ဉာဏဝိပယောတဲ့ကုသိုလ်မဖြစ်ဘူးလားဖြစ်တာပေါ့ဒါပေမဲ့ဉာဏ်မရှိတဲ့ကုသိုလ်သမဏတာပြောနေတာပဲဉာဏဝိပယောအကျိုးရှိမရှိနားမလဲဘူးအာသင်္ခါရိကသာသင်္ခါရိကကိုယ်တိုင်လည်းလှုပ်တယ်သူများခိုင်းတာကိုလည်းလှုပ်တယ်ဥပ္ပခါမှလည်းရှိတယ်ဥပ္ပခါကြတော့ရိုးရတိုင်းကထင်ကာလမလို့ကထင်တော့တယ်ကိုယ်တို့ရပါနားမလဲဘူးအကျိုးရပါမသိဘူးအဲဆိုရင်ဥပ္ပခါသဟာကောဉာဏဝိပယောကိုယ်တိုင်လှုပ်ရင်အာသင်္ခါရိကသူများခိုင်းလို့လှုပ်ရင်သာသင်္ခါရိက၄ပါးအဲ့ဒီ၄ပါးတဲ့နဲ့ဉာဏဝိပယော၄ပါးတဲ့နဲ့ဆိုရင်လေရူပအရူပလောကတာမဖြစ်နိုင်တော့ဘူးအဲကြောင့်ဉာဏတတ်ပြောဖြစ်ကိုဖြစ်ရတယ်အဲ့ဒါကြောင့်ကုသိုလ်လုပ်ပြီးဆိုရင်ဉာဏ်မပါဘဲနဲ့မလုပ်ကြပါနဲ့လို့ပြောတာကုသိုလ်ကတော့ဉာဏ်မပါလဲကုသိုလ်ဖြစ်တာကိုကောင်းတာလုပ်တာလူမျိုးမရွေးဘူးလေပြီးတော့အစင်တန်မရွေးဘူးတရောင်စားပဲဖြစ်ဖြစ်ချမ်းသာလူပဲဖြစ်အစင်မြင့်တဲ့လူပဲဖြစ်ဖြစ်ကောင်းတာလုပ်တာကောင်းတာလုပ်တာပဲလူတွေအတွေ့ထဲမှာဗုဒ္ဓဝါဒကိုယုံကြည်မှကောင်းတာလုပ်တယ်ထင်တာမဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးခင်ဗျာကောင်းတဲ့အလုပ်မလို့လုပ်ရမှာပေါ့လို့သိရင်လည်းပဲကောင်းတာလုပ်တာပဲလေဗျာဖရာတရားတန်ခါယုံသင်္နာတော့ယုံကြည်တာမှမဟုတ်တာဒါကြောင့်မို့ကြိုက်တဲ့ဘာသာကိုကိုးကွယ်ယုံကြည်လို့ရတယ်ဒါကကိုယ့်ရဲ့ personal ပဲဒါမဲ့ကိုယ့်ရဲ့ဘဝမှာကြိုက်တာကြီးပဲလဲလို့တော့မရဘူးကိုကြိုက်ပြီမဲ့သူများမကြိုက်ဘူးလို့လုပ်မလဲကိုကိုးကွယ်တာကိစ္စမရှိဘူးကိုယ့်ရဲ့ personal ကိုကြိုက်တာကိုကိုးကွယ်လို့ရတယ်ဒါကယုံကြည်မှုနဲ့ဆိုင်တယ်ဒါမဲ့ယုံကြည်မှုဆိုပြီးတော့သူများရှေ့မှာပြောချင်တာပြောလုပ်ချင်တာလုပ်လို့တော့မရဘူးဒါကြောင့်မို့ဘယ်ဘာသာဘယ်လူမျိုးဘယ်နိုင်ငံသားဖြစ်ဖြစ်ကောင်းတာလုပ်ရင်ကောင်းတာပဲမကောင်းတာလုပ်ရင်မကောင်းတာပဲဒါမဲ့ဉာဏ်ပါတာနဲ့ဉာဏ်မပါတာပဲပွာတာပေါ့နော်ဒါကြောင့်မို့သောဗနာတာရဏစေတသိက်19ပါးထဲကတဘာဘာဖြစ်ပြီဆိုတာနေတဲ့သောဗနာစိတ်59ပါးဖြစ်ပါတယ်တဲ့သောဗနာစိတ်59ပါးဘာမှဆိုဖြစ်သွားနိုင်တယ်ဘာကြောင့်လဲဆိုတော့လောတုံးကတော့ဗျာရိုးရိုးလေးလောက်တာပေါ့ဒါပေမဲ့အဟောပြောကောင်းတဲ့ပုံကုန်နဲ့တွေ့တဲ့အခါမှာစိတ်တွေကပြောင်းသွားရင်မဲ့ဖို့တိရစေနိုင်တာပဲဒါကြောင့်မို့ကိုယ်သွားလေမလောက်ချင်လဲလောက်ချင်လဲလောက်ဘာဖြစ်ဆိုမမှားလို့မှန်တာကိုလောက်ချင်မှလောက်တယ်ဆိုရင်ဘယ်တော့မှလူမှန်ဖြစ်လာမှာမဟုတ်ဘူးမှန်တာကိုမလောက်ချင်လဲလောက်ချင်လဲလောက်ဒါပေမဲ့မှားတာကိုကြတော့လေလောက်ချင်လဲမလောက်နဲ့မလောက်ချင်လဲမလောက်နဲ့တခါကြရင်အပေါ်ကဖိအားကြောင့်မလောက်ချင်ဘူးဒါပေမဲ့လောက်ရတာသွားမလောက်နဲ့အကုသိုလ်ကိုသွားလောက်ရင်သူခိုင်းလို့လောက်ပါတယ်လို့ဘလို့ပဲစင်ချေပေးပေးအကုသိုလ်ကအကုသိုလ်ပဲအကျိုးပေးရင်ကိုပါသွားမှာဗျဒီဝရကအကြံပေးလို့အဖေကိုတားရပါတယ်လို့ဇာတတဘလောက်ပဲစင်ချေပေးပေးအနန္တရကံကရောက်လာတာဒီဝရစီရောက်တာမဟုတ်ဘူးဇာတတစီရောက်သွားတာဒါကြောင့်မို့မကောင်းတာကိုစင်ချေပေးပြီးမလုံမိစေနဲ့ကောင်းတာတော့မလုပ်ပဲမနေနဲ့ဒါကြောင့်မို့ကောင်းတဲ့စိတ်စုစုပေါင်း59ပါးရှိတယ်မကောင်းတဲ့စိတ်က30အာသောဗနာ30အာကုသိုလ်ကတော့ဗျာလောဘဒေါသမောဟဆိုတဲ့မကောင်းတဲ့စိတ်နဲ့အတူဖြစ်လို့အာကုသိုလ်မကောင်းတာ
ai cha đó bia con đấy alo ba ado da amuan này atu mà biết luôn ta nhau tu ado mà nào tông đấy ado mà nào tông gì tông mà nào ngang giờ của sư bang chỉ là cô ba xí đấy chỉ là cô ba thêm mà tông mà nào đó là sẽ để sắc cô ba giờ đó tông mà nào sẽ để say ngang giờ cô ba này atu biết đấy ta nhau một phía sĩ cô này bị phía nào này bị gì qua mà biểu này cô tu biết này đã là cái bà qua hello này đã bello bé biểu đối với mình lâu đào của chị chú gì à lúc đi cái nó mà họ bù bia mà đi số cái này nhà cũng mà có nhiều yam na bộ bello bé phi lý sao ta lại số cái nào bé lý đi vào lại số cái nào bé lý con nào lâu đào con nào bé bộ cái này tôi hello bị lâu đời biểu cú đồ bé mà cú đồ xem ra nó mới đủ bộ nó để cái đi lâu đào lại cú đồ bé mà đi bên này cháu lâu đào lại cú đồ béแต่mà xem ra nó mới đủ bộ cú ye bùa mà mà đi bên lâu đào cú đồ sura lâu quá mới xí xíu à cú đồ là mà đi bên lâu mới đào xí bê bộ biểu ra đi lâu ba lo biểu ra mông nó cái này tôi phong bây giờ mà đến này sẽ rồi biểu ra à cú đồ xí bê bộ rồi khi cái nào mua bu xí ni lô đá lô mía lô đã biểu ra xí bê bộ lô biểu ra đối với đó lâu quá mới lâu này à cú đồ xí đã lấy khăn lô ya đối với lâu đào lấy khăn lô mía à cú đồ này đối với mà đưa vào mía à cú đồ đối với đối với cái mía này trái này à cú đồ mà mía bu mà trái bu đi ra mà đi bu đối với đó đi ra đây anh em phán lô ya là bộ xây dựng mà phiên đi ra cú đồ đối với mía luônแต่ဥပဒေမှာရေးယူလို့မရဘူးနိုင်ငံတကာမှာပေါ့နော်ဥပဒေထုတ်ထားတာလူစရိုက်မကျူးလွန်အောင်ထုတ်ထားတာအာကုသို့မဖြစ်အောင်ထုတ်ထားတာမဟုတ်ဘူးဒါကအများနဲ့ဆိုင်တဲ့ဥပဒေကိုဥပဒေထပ်ထုတ်ရတယ်ဘယ်ရမဆိုအာကုသို့မဖြစ်အောင်ဒါကကိုနဲ့ဆိုင်တယ်အာကုသို့ဖြစ်မှာပေါ့ဖြစ်တာတော့ဒါပေမဲ့အာကုသို့ဖြစ်မှာပေါ့ဆိုလို့ဖြစ်ခွင့်ပေးတာတော့မဖြစ်စေနဲ့မသိလို့ဖြစ်သွားတာပဲဖြစ်ပါစေတီကြီးကျွလွန်တာတော့မဖြစ်စေနဲ့အခုတော့ဒီတဲ့အတိုင်းပဲလေကြိုက်တာကိုဗျကြိုက်တာကိုလောဘဒေါသမောဟပါတာကိုဗျလောဘကကြိုက်လို့လုပ်တာလေဒေါသကမကြိုက်လို့လုပ်တာလေဘာဖြစ်လို့လူတယောက်ကိုအပြစ်ပြောတာလဲဘာဖြစ်လို့လူတယောက်ကိုအမြင်ကတ်တာလဲမကြိုက်လို့ပေါ့ဒါဆိုရင်ဘာဖြစ်လို့လူတယောက်ချစ်တာလဲကြိုက်လို့ပေါ့ကြိုက်တာမကြိုက်တာအလုံးကအခုလိုပဲဒါပေမဲ့လူတွေမသိဘူးထုတ်ပြောမှသိတာထုံးမပြောမိစေနဲ့ဒါကြောင့်မို့တေးအာကုသို့မဖြစ်အောင်ထိမ့်ပါဒါပေမဲ့အာကုသို့ဖြစ်လာပြီဆိုရင်နှင်းမပြောဖြစ်အောင်ထိမ့်ပါဟောဒီပြတ်သွားပြီဒါလေးနော်
ဟုတ်တယ်ဘယ်နိုင်တော့ထိနေနေပေါ့နော်တဲ့အကုသို့မဖြစ်အောင်ဒါပေမဲ့အကုသို့ဖြစ်လာခဲ့ရင်နှစ်မပြောမိအောင်ဒါကလို့ပြောမိတော့မယ်ဆိုရင်တော့မလုံးမိအောင်အကုသို့ကအဆင့်ဆင့်လာတာလေစိတ်ကနေတော့အကုသို့ကူးတာနဲ့ပါဇက်စီကိုရောက်လာတတ်တယ်လက်စီကိုရောက်လာတတ်တယ်အဲကြောင့်မို့အတိနဲ့ထိုင်ရတယ်ထိုင်လိုက်တာနဲ့ဒီတော့ပါပိသတတိစတဲ့ထိုင်လိုက်တာနဲ့သောမနာစိတ်59ဘက်ကတဘာမှဖြစ်မှာပဲကုသို့ဖြစ်သွားတာပေါ့အဲကြောင့်မို့ဘုရားကအပ္ပမာဒတတိထားလို့ပြောတာပါပိသဒီစကုမှာတတိထားယုံနဲ့ကုသို့ဖြစ်တယ်တတိထားယုံနဲ့အကုသို့မဖြစ်ဘူးတတိကိုသာစတဲ့ထားကုသိုလ်ကလွယ်ဘာမှမဖြစ်ဘူးဟုတ်ပြီနော်ဒါဆိုရင်တော့အကုသိုလ်တော့မဖြစ်စေချင်တော့မှန်တာပေါ့နော်ဒါပေမဲ့ဖြစ်လာခဲ့ရင်ဘာမှစိတ်ထဲမှာထက်တွေးပြီးတော့ကြောက်လန့်မနေနဲ့ကိုယ့်ကိုအပြစ်မတင်နဲ့အကုသိုလ်ဖြစ်တာအပယ်မကြပါဘူးမက်ဖို့မရတာပဲရှိတယ်မက်ဖို့မရတာခရစ်စတန်မရှိဘူးအခုလည်းရနေတာမှမဟုတ်တာရှင်းရှင်းလေးလေခရစ်စတန်မရှိဘူးဒါပေမဲ့အကုသိုလ်ရုံးအောင်တော့ကြိုးစားမယ်အကုသိုလ်မဖြစ်အောင်စလို့တားလို့မရဘူးဖြစ်လာရင်သိပေးပါစေတ ानु ပတ္တနာတတိပဋ္ဌာန်မှာဘုရားဟောထားတာလေလောဘဖြစ်လောဘဖြစ်တယ်လို့သိလောဘမဖြစ်နဲ့ပြောလို့မရဘူးပုရုဇဉ်သောတာပန်တက္ကရကံအနာဂံကိုဗျတဏ္ဍာထဲမှာလည်နေတဲ့ပုဂ္ဂိုလ်တော့အကုသိုလ်စိတ်ကဖြစ်မှာပဲကိလေသာကင်းသွားတဲ့ယဟန္တာမှာအကုသိုလ်မဖြစ်တာအကုသိုလ်မဖြစ်စေနဲ့ပြောလို့မရဘူးဒါပေမဲ့လူစွမ်းမလုံးနဲ့ပြောလို့ရတယ်အကုသိုလ်ဖြစ်သိလိုက်ပါငါလေးဘာဖြစ်လို့အကုသိုလ်မြေတမ်းဖြစ်နေပါလေပြောနေစရာမလိုဘူးအကုသိုလ်မဖြစ်စေတဲ့အရာကိုလိုက်လို့ရှင်းရှင်းလေးဒါပေမဲ့လူစွမ်းတော့လုံးဝမဖြစ်စေနဲ့ဒါကအပယ်ကြကြောင်းအပယ်ဒုက္ခလောက်ကြီးတာမရှိဘူးနော်အပယ်ကြတာဘာဖြစ်လဲစကုမရင်နဲ့လူဖြစ်တာတော့မှကုသိုလ်ကိုအပြစ်မလုပ်သေးတဲ့လူတွေကိုအောက်ကြပါရင်မစင်စားနဲ့ဦးဇင်းအမြဲတမ်းကြည့်တယ်ကောင်လေးတွေအမြဲတမ်းကြည့်တယ်တရိษံဆိုတဲ့ကောင်တွေကလေအသားတော်စားတာနဲတယ်ဗျအသားတော်စားတဲ့နွားတွေကျွဲတွေတောင်မှအသိဉာဏ်မရှိဘူးဒီတန်းကြီးဘဝကိုလေအချိန်တိုင်းအာကုသိုလ်နဲ့ရှင်သန်ပြီးဘဝကိုဆုံးသရတာကိုဘဝမှာလေကုသိုလ်လုပ်လိုက်အကုသိုလ်လုပ်တဲ့တောင်မှလူပြန်ပြဖို့မတိကြတဲ့ဟာယိုတသက်လုံးအာကုသိုလ်ဖြစ်နေတဲ့တော်ကဘလို့လို့ပြီးတော့လူပြန်ဖြစ်မှာတော့ဗျာဒါကြောင့်မို့အပယ်ဒုက္ခလောက်ကြီးမားတဲ့ဒုက္ခလောကမှာမရှိဘူးတဲ့ခန္ဓာရတာချင်းတူတာပေါ့နော်ဒါပေမဲ့ဉာဏ်ပါတာနဲ့ဉာဏ်မပါတာကွာတာပေါ့ဒါဆိုရင်ရှင်ဗျာဆရာလောင်းတို့လည်းတိရစ္ဆာန်ဖြစ်ခဲ့ဘူးတာပဲဖျားလောင်းလည်းငရဲကြခဲ့ဘူးတာပဲဟုတ်တာပေါ့သူတို့မှာအာသေဝနတတ္တိနဲ့တန္တရာတရှောင်းကိုကောင်းတာကိုလောက်ခတာဖြစ်တဲ့အတွက်ဆွတ်တရားလွယ်တယ်ကိုကြတော့အဲ့လိုမဟုတ်ဘူးတတ်မဲ့ဖြတ်မဲ့ကြိုက်မဲ့ဆိုတာကြီးပဲမရှိဘူးမလွယ်ဘူးအပယ်တော့လုံးဝအကြမခံပါနဲ့လူဘောမှာဆိုထောင်ကြတာနဲ့တူတယ်ထောင်ကြရင်ဘာစီဝိုင်းမှာလို့မရဘူးပြန်ထွက်လာတဲ့အခါမှာလေအစ်စ်ပြန်စားရတာဒါကြောင့်မို့အပယ်ကြားတာနဲ့စာရင်လူဖြစ်တာအများကြီးသာပါတယ်ဒါကြောင့်မဲ့ဖို့မရရင်နေပါစေတော့အပယ်တော့အကြမခံပါနဲ့အာဟုတော့ဖြစ်နေမှာပဲအဲဥစ္စာတော့အာဟုဆိုကြတော့ရှော့ပေးရတယ်အာဟုတော့ဘယ်လိုရှော့မှာလဲဒီထဲမှာပါပြီးသားတတိနဲ့ရှော့ခိုင်းတယ်အာဟုတော့ရှော့တဲ့နေတခြားမရှိဘူးတတိပဲအာဟုတော့တတ်တာကြောင့်တတိမဟုတ်ဘူးပညာသောဗနာတရဏစေတစကုပန်ထဲမှာဉာဏ်မပါဘူးဒါကြောင့်တန်တာနဲ့အာဟုတော့တတ်လို့မရဘူးတတိနဲ့အာကုသိုလ်တတ်လို့မရဘူးခီရီအော်တာဘဘလုံးမှတတ်လို့မရဘူးဒါပေမဲ့အာကုသိုလ်မဖြစ်အောင်လို့သူထည့်လို့ရတယ်အာကုသိုလ်တတ်မှသူမဟုတ်ဘူးနော်အာကုသိုလ်တတ်မှသူမဟုတ်ဘူးဒါပေမဲ့အာကုသိုလ်ဖြစ်တာတော့သူသိတယ်ပရိထာနော်ဒါဆိုရင်အာကုသိုလ်တတ်မယ်စေတသိက်မျိုးရှိသေးတယ်အာကုသိုလ်တတ်ပြီးမှဒါကြောင့်မို့အာကုသိုလ်မဖြစ်ဘူးကုသိုလ်တော့ဖြစ်တယ်ဒါပေမဲ့အာကုသိုလ်မသိဘူးနော်
သောဗနာတာရဏစေတစကုဘာကအကုသို့မတတ်ဘူးနော်ဒါလေးတော့တတိထားပါဟုတ်ပြီနော်နောက်တစ်ခုလာမယ်သောဗနာတာရဏစေတစကုဘာပြီးတော့ဝိရတိတဲ့သမ္မာဝါစာသမ္မာကမ္မန္တာသမ္မာအာဇီဝဝိရတိသုံးပါသမ္မာဝါစာစကားတစ်ခွန်းကိုမှန်မှန်ကန်ကန်ပြောလိုက်တာမလိမ်ဘူးအဲ့လိုစကားမှန်မှန်ပြောရုံနဲ့ကုသိုလ်ဖြစ်တာကျွန်တော်မျိုးတော်ကလေဖျားသွားကြောင်းတယ်ပစ္စည်းကံပြီးလောက်မှကုသိုလ်ဖြစ်တယ်ထင်တာဟုတ်မဟုတ်ပါဘူးမဟုတ်ပါဘူးအခုကြည့်ဥရိတိသုံးပါးမှာဖြစ်လာတဲ့ကုသိုလ်ကြည့်မယ်လောကုတ္တရာကုသိုလ်ဟာ၈ပါးသူကတော့အမြဲတမ်းအပြည့်နဲ့အမြဲတမ်းဖြစ်တာတတိလောတော့မရှိဘူးလောကုတ္တရာမှာမလေးပါကိုလေးပါလောကုတ္တရာကုသိုလ်၈ပါးမှာဝိရဒိ၃ပါးဟာတဲ့အမြဲတမ်းရှင်းတယ်တဲ့ရှင်းတဲ့ခါမှလည်းတစ်လုံးနဲ့မဟုတ်ဘူးတဲ့သမ္မာဝါစာသမ္မာကမ္မန္တသမ္မာဇီဝသုံးလုံးစုံဖြစ်တယ်တဲ့နောက်ထပ်တစ်ခုရှိသေးတယ်မဟာကုသိုလ်၈ပါးမဟာကုသိုလ်၈ပါးလည်းကုသိုလ်ပဲဒါပေမဲ့သူကြတော့ယံခာအတိဖြစ်ရင်တစ်ခုပဲတဲ့အမြဲတမ်းတော့မဖြစ်ဘူးတဲ့ဒါဆိုရင်တော့ကုသိုလ်ဖြစ်အောင်မလုပ်ရနဲ့သတိထားရတယ်ဟုတ်ပြီဝိရိတိသုံးပါးမှာသမ္မာဝါစာသမ္မာဝါစာမှန်တာပြောတာနဲ့အကျိုးရှိတာပြောတာနဲ့ကုသိုလ်ဖြစ်ပြီဒီမှာဉာဏ်ရှင်းတာမရှင်းတာလည်းမဆိုင်သေးဘူးနော်ဝိရိတိကဉာဏ်ရှင်းဖို့မလိုဘူးဒါဆိုရင်ဉာဏ်ရှင်းဖို့လုံးဝမလိုလားလို့လိုတော့လိုတာပေါ့အသိဉာဏ်ရှိတဲ့ပုဂ္ဂိုလ်လည်းရှိတယ်လေအသိဉာဏ်ရှိနဲ့ရှောင်တာနဲ့အသိဉာဏ်မရှိပဲရှောင်တာမတူဘူးလေသူများကြဲခံမှဆိုလို့သာမလိမ့်တာလေအပြစ်ပိခံမှဆိုလို့သာမလိမ့်တာလေအဲ့ဒီပုဂ္ဂိုလ်လည်းသမ္မာဝါစာပဲဒါပေမဲ့ညာနာတန်ပြမဟုတ်သူကညာနာဥပ္ပယေဟုတ်ကိုကြတယ်လို့မဟုတ်ဘူးဝိရိတိဆိုတာရှောင်ကိုရှောင်မယ်ဘာဖြစ်လို့လဲဝိရိတိရဲ့အကြောင်းအကျိုးပေါ်သိထားတာဟုတ်ဒါကြောင့်ညာနာတန်ပြဟုတ်ဒါကြောင့်မို့သမ္မာဝါစာမှာပေါ့နော်မူတာမပြောတာနဲ့တင်ကုသိုလ်ဒါပဲပြီးတော့သမ္မာကမ္မန္တမှာကြည့်လိုက်ပါဏာတိပါဒမတ္တဒါနဲ့တင်ကုသိုလ်ဘယ်လောက်ကောင်းလဲဘာဖြစ်လို့ကုသိုလ်ဖြစ်တာလဲဒီထဲမှာပါတယ်လေအာဒေါသဆိုတာမတက်ဘူးသိခံတဲ့ခွင့်လွန်တဲ့သိခံတာနဲ့တင်ကုသိုလ်ခွင့်လွန်တာနဲ့တင်ကုသိုလ်သမ္မာဝါစာအုပ်စုမှာအဲ့ဒါနောက်ထပ်သမ္မာကမ္မန္တသမ္မာကမ္မန္တအတူရှိသေးတဲ့သမ္မာဇီဝသမ္မာဇီဝဘဝရှင်တဲ့အခါမှာသတ်ဖြတ်ပြီးခိုးဆိုးပြီးမရှင်သန်ဘူးဒီတစ်ခုတည်းနဲ့တင်ကိုယ်တော်တော်ဆင်ပြေနေကိုကိုလည်းပြန်ကြည့်အောင်လေခိုးဆိုးလူနှိုက်ပြီးတော့ကြီးပွားခဲ့တာလားမထင်ပါဘူးဗျာဒီသင်္นานထဲကိုရောက်နေတဲ့ပုံကတော့မထင်ပါဘူးဗျာအဲ့လိုမျိုးဘဝကိုရှင်သန်တဲ့အခါမှာမှန်မှန်ကန်ကန်ကောင်းကောင်းမွန်မွန်ဖြတ်သန်းခဲ့တာနဲ့တင်ပဲကုသိုလ်ဉာဏ်ရှင်တာမရှင်တာခဏထားလိုက်အောင်ကုသိုလ်ဖြစ်နေပြီဒါကြောင့်မို့လေမတရားမလုပ်ပါနဲ့မတရားမပြောပါနဲ့ပြောတာတခြားမဟုတ်ဘူးရှောင်ခန်းနေတာသို့မဟုတ်ကုသိုလ်ဖြစ်ခန်းနေတာသို့မဟုတ်အပယ်တားပေးနေတာတားပယ်တားတာပဲဖြစ်ရှင်းလေးလေနော်အဲ့ဒါကြောင့်ဒီမှာသမ္မာဝါစာသမ္မာကမ္မန္တနှစ်ခုပေါင်းရင်ပေါ့နော်၅ပါးတည်လားအဲ့ကြောင့်လူတွေက၅ပါးတည်လားဘာလို့ယူမှာလဲယူရတာပေါ့ပါဏာတိပါဒာတွေနဲ့ကမ္မတုဆိုတာသမ္မာကမ္မန္တလေမတတ်ဘူးမတတ်ရုံနဲ့မရဘူးလေကျမ်းမာစေခြင်းရတယ်ချမ်းသာစေခြင်းရတယ်မတတ်ဘူးအဲ့လိုမရမလဲဗျကုသိုလ်ဆိုတာလုံးမဖြစ်တာကိုတတ်စရာအကြောင်းတိုက်ဆိုင်တဲ့မတတ်ဘူးဘယ်လိုအကြောင်းကြောင့်မှမတတ်ဘူးဒါဆိုရင်ရှင်ကောင်လာရတာနဲ့ရှောင်လိုက်ရင်ကုသိုလ်ရှောင်လိုက်ကုသိုလ်ပဲကျဲတော့မရနဲ့ပေါ့နော်အခါကျရက်ခါလေးမလုပ်သိဘူးအဲ့လိုရှောင်တာနဲ့တင်ကုသိုလ်မူသားလည်းဒီတိုင်းပဲပြောမိစဲမပြောဘူးကုသိုလ်ပဲတန်ဖတ်ပလာပါအကျိုးမရှိတဲ့စကားကိုပြောခါနေမှတတိထားလိုက်လဲကုသိုလ်ပဲဒါဆိုရင်ကုသိုလ်မရတဲ့ချိန်ရှိမှမရှိပဲနဲ့လူတွေကလေနင်တို့ကကံကောင်းတာ
သားသမီးရတယ်သက်ကြီးပြီးတော့ဘွယ်ရပညာတက်ပြီးတော့မင်းတို့လှုပ်ကျွေးနေပြီမင်းတို့ကဖះသွားကြောက်တယ်လုံနိုင်တာပေါ့မဲအမဲဖះမသွားကြောက်မတဲ့လူကြွားတဲ့မှာနေနေပို့လို့ရတာဘုရည်ဒီပဲဒါပေမဲ့အများနဲ့မဖြစ်ဘူးနော်ရန်ခါဖြစ်ရင်အတိတလုံးစီပဲဖြစ်တယ်ရှိတာတော့ရှိတာကိုတမ္မာဝါစာဖြစ်ရင်တမ္မာကမ္မဋနဲ့မဆိုင်ဘူးလေတမ္မာကမ္မဋဖြစ်ရင်တမ္မာဝါစာနဲ့မဆိုင်ဘူးဟုတ်ပြီနော်ဒါကြောင့်မို့ဦးဇင်းတို့တန်းတဲ့တော့ရှောင်းပါဘုန်းကြီးမှလည်းမိစ္ဆာဇီဝဆိုရှိသေးတယ်ဗျဆိုပါစို့အခုကထိန်ကာလာနော်ဦးဇင်းကြောင့်ကထိန်မရှိဘူးလူတွေကကထိန်ရှိတယ်ထင်ပြီးတော့ကထိန်လူဆိုလူတွေရမရှိဘူးကထိန်ဆိုတဲ့စကားလေးကိုနားလဲပို့ကထိန်ကလေမိုးကြသင်္ကန်းတဲ့မိုးကြသင်္ကန်းပြီးတော့မတိုးသင်္ကန်းစကားနှစ်ခုဟုတ်ပြီနော်တမ္မာဇီဝနဲ့ပတ်သက်ပြီးဘုန်းကြီးမှလည်းရှိတယ်မိစ္ဆာဇီဝလည်းရှိတယ်ဒါလေးပြောမလို့မိုးကြသင်္ကန်းဆိုမိုးကြီးဆိုတာကတဲ့မိုးရွာရင်ဘယ်သူဘဝဆိုရမယ်ဆိုသူမှတတ်မှတ်ချက်မရှိဘူးဘယ်နေရာမှာကြားမယ်ဆိုတာတတ်မှတ်ချက်မရှိကြားခြင်းတဲ့နေရာကြားမှာပဲဒီတိုင်းပဲတဲ့ဒကာတွေကနေတော့လှူခြင်းတဲ့နေရာမှာလှူလိုက်မယ်ကျိုးသူတရားတရားပေါက်လို့လာလှူတဲ့သင်္ကန်းမှာသင်္ကန်းဖြစ်တာအဲ့လိုလှူတဲ့သင်္ကန်းကမိုးကြီးလို့မိုးပေါ်ကကျလာတဲ့ပစ္စည်းမို့လို့မိုးကြီးသင်္ကန်းမိုးကြသင်္ကန်းရသွားဥစ္စာတော့ဘာလို့ ရလဲတကြောင်းမှတစ်ခါပဲကထိန်ခင်းလို့ရတယ်နှစ်ခါမရဘူးနှစ်ခါမရဘူးကထိန်ဆိုတစ်ခါပဲခင်းလို့ရတယ်အဲ့ဒီခင်းပြီးတဲ့အခါမှာတရက်ပဲအယုံမတက်ရဘူးဒါကြောင့်မို့ तू ကမသိုးသင်္ကန်းအခုဆိုပါစို့တစားမုံးလာ तू ကသတင်းညော်လာနဲ့တစားမုံးလာတဝက်စီကိုသတင်းညော်လာပြီးတော့တရက်နေ့ကနေပြီးတော့သတင်းညော်လာကွယ်နေထိပြီးတော့တစားမုံးလာစတရက်နေ့ကတော့တစားမုံးလာပြီးနေထိနှစ်လဒါမဲ့အချိန်မတူဘူးသတင်းညော်လာက9နာရီမှအယုံတက်တယ်တစားမုံးလာက9နာရီ7မိနစ်မှအောင်တက်တယ်သင်္ကန်းကိုရပြီဆိုတာနဲ့တိမ်ထက်ကိုသွားပြီးကထိန်ခင်းရတယ်တဘာတည်းမပိုင်ဘူးကထိန်သင်္ကန်းတဘာတည်းမရဘူးကထိန်ဆိုသင်္ကန်းကလေအများပိုင်တယ်သံဃာပိုင်းတိမ်ထက်ကိုသွားတိမ်ထက်ရပြီးတော့ကထိန်ခင်းရတယ်ရှိပြီးသားသင်္ကန်းကိုစွန့်ဒီသင်္ကန်းကိုလက်ခံသံဃာပန်ကြရတယ်အဲ့ဒါကထိန်ခင်းတယ်ခေါ်တာနှစ်ခါလုံးလို့မရဘူးတစ်ခါပဲတစ်ကြောင်းမှတစ်ခါအဲကြောင့်တစ်လမှတစ်ကြောင်းမှတစ်ခါအဲ့ဒါကိုဒကာတွေကလှူတာမဟုတ်ဘဲနဲ့ဘုန်းကြီးကပါဆက်ဆော့တာလေဟာဒီနေ့ကထိန်မခင်းကြဘူးလားဦးဇင်းတို့ကြောင်းတော့မရှိဘူးဗျာတမ္မာဇီဝကိုမိစ္ဆာအာစီပါဘလို့ပါဘုန်းကြီးကထိန်နဲ့ပတ်သက်ပြောခွင့်ကိုမရှိဘူးလှူခြင်းလူမလှူခြင်းတွေလူကြောင်းတော့သင်္ကန်းကထိန်မရှိဘူးကထိန်အာနိသင်တော့ရမှာမဟုတ်တော့မရမှာဖြစ်တော့ဘုန်းကြီးဆိုတာဟာလေစွန့်သင်္ကန်းကြောင်းဆေးဆိုတဲ့ပစ္စည်းလေးပါထက်မှာပေါ့နော်သင်္ကန်းနဲ့ပတ်သက်ပြီးတခြားချိန်မှာလှူခံလို့ရသေးတယ်ဒါမှကထိန်ချိန်မှာကထိန်သင်္ကန်းလှူခံခွင့်မရှိပါတကယ်လို့လှူခံခဲ့ရင်တမ္မာဇီဝမှာမိစ္ဆာအာစီပါအဲ့တော့လူတွေနဲ့သိထားတဲ့တယ်တကြောင်မှတစ်ခါပဲလုပ်လို့ရတာနော်နှစ်ခါလုပ်ခွင့်မရှိဘူးအဲ့လူတွေကလေကထိန်ဆိုတဲ့နာမည်နဲ့လုပ်ကြတယ်ဒီကြောင်ထဲမှာ3ခါလည်းလုပ်မယ်4ခါလည်းလုပ်မယ်မဟုတ်ကထိန်မို့အဲ့ဒါကိုသင်္ကန်းလှူတာကထိန်သင်္ကန်းမရဘူးကထိန်တစ်ခါပဲရဟုတ်ပြီနော်ဒါကြောင့်ဦးဇင်းတော်ကဗဇတ်မဆွားဘူးဗဇတ်ဆွပြီးတော့ပြောလို့ရလာတဲ့စွန့်သင်္ကန်းကြောင်းစေးဒါမဲ့ကန့်တန်းချက်လေးတစ်ခုသူပေးထားတယ်သင်္ကန်းနဲ့ကြောင်းမရှိရင်ပြောလို့ရတယ်သင်္ကန်းနဲ့ကြောင်းကထိန်သင်္ကန်းပြောတာမဟုတ်ဘူးနော်ဘိုးဆရာသင်္ကန်းမရှိရင်တကားတွေကိုပြောပြီးတော့လှူခံလို့ရတယ်ဒါပေမဲ့ဆွန့်မရဘူးဆွန့်ခံစားရတာလေတောင်းစားတာမဟုတ်ဘူးတကားကြီးကျောင်းမှာဆင်မပြေလူကြအဲ့လိုပြောလို့မရဘူးဆွန့်ခံစားဟုတ်ပြီနော်လောကူရားစေခြင်းနဲ့ဆိုရင်ပိတ်ထားရတယ်ဘယ်ဖုံကြီးနဲ့ယင်းဒီအဲ့မဲ့ရန်တိုင်းတော့မပိတ်နိုင်ပေါ့နော်ဖုံရတားတရားအောင်ဆိုပြောလူခံဘယ်လိုလုပ်မှာသူကပိတ်ထားရင်လူခံလို့ရတယ်အရှင်ဖေဟာပစ္စည်းလေးပါးနဲ့ပတ်သက်ပြီးလိုအပ်တာရှင်အချိန်မရွေးမိကြပါဗျာရှောက်တာအဲ့လိုရှောက်တိုင်းလူခံလို့ရတယ်တခါကြီးအเจ้าမှာတော့ဆွန်းစင်မပြေဘူးဗျာဆွန်းလူတော့လူရတယ်အဲ့သူကဖိတ်ထားလို့ကိုကလူခံတာလေအဲ့လိုမဟုတ်ဘဲနဲ့ဘာလူခံလို့မရဘူးဆွန်းခံပဲ
သင်္ကန်းဆိုရင်ကောက်ပဲပန်တုကိုခေါ်တယ်ကောက်ရတာအခုမှသင်္ကန်းအဆောင်နဲ့ရတာလေဒါကြောင့်မို့ရန်တမ်းပြီးလည်းမပိုင်နဲ့ပေါ့လေတကားကြီးကျောင်းကပြက်နေပြီလူပေါင်းလို့သူ့မှာနေတဲ့အိမ်ကတည်တည်လေးလေသူ့လူနိုင်တာဆွန်ဖိတ်တာအကြောင်းမွဲပြီအဲကြောင့်အစီတာနော်ဟုတ်ပြီနော်ဒါကြောင့်ဘုန်းကြီးတွေမှာလည်းပဲမိစ္ဆာအာဇီဝဆိုတာရှိတယ်လူနဲ့မတူပေါ့နော်ဟုတ်ပြီနော်ဒါဆိုရင်မူသမပြောဒါနဲ့ပြင်ကုသိုလ်သူများအတင်းမတုတ်တာနဲ့တင်ကုသိုလ်မဆဲတာနဲ့တင်ကုသိုလ်ပြီးတော့လေအကျိုးမရှိတဲ့စကားမပြောတာနဲ့တင်ကုသိုလ်ဒါဆိုရင်မပြောဘဲနဲ့နေကုသိုလ်ဟာမဟုတ်ဘူးပြောရတယ်ဝိရိယမဟုတ်တာသာရှောင်ရတယ်ဟုတ်တာတော့မရှောင်ဘူးဒါကြောင့်မို့မှန်တဲ့စကားပြောခိုင်းတာငါအဲ့လိုနေလို့ပဲကုသိုလ်ပြတ်တာပြန်ပြတ်တာမှမဟုတ်တာမှားတာကိုတော့မပြောဘူးမှန်တာကိုပဲပြောမှာဟုတ်ပြီနော်ပြီးတော့သူများတင့်အောင်မပြောဘူးလေလက္ခဏာပြောတာပေါ့လေသူများတင်းဆိုတာတော့တော်တော်ဆင်မပြေဘူးဗျမှားတာမှန်တာနောက်ထပ်အောင်အတင်းပြောတာလေအမှန်လေးအမှားမဟုတ်ဘူးဟိုလူမဟုတ်တာကိုပြောတာအဲ့ဒါအမှန်တွေမှားနေရင်မူတာမှန်နေတာဒါမဲ့ကိုမကြိုက်ဘူးလေအဲကြောင့်မပြောရဘူးတကယ်လို့ပြောမဲ့ဆိုရင်တဲ့သူကနမချုံอ่ะသူကပိယဝါစာပြီးသူကတော့တာဟိုချစ်စရာကောင်းတယ်တဲ့သူများရဲ့နားထဲမှာအထင်သေးစရာတခွန်းမှမပေါအောင်ပြောတာနမချုံအောင်တဲ့သူကတော့ပြောတာပိယဝါစာချစ်စရာကောင်းပြောတဲ့ပြီးတော့စကားပြောတဲ့ခါမှာကြံ့ကြံ့မပြောရဘူးနူးညံ့စွာပြောတဲ့နူးညံ့စွာပြောပြီးတော့နောက်တစ်ခုကအကျိုးရှိတာပြောအကျိုးရှိတာပြောအကြည့်မူတာမပြောဘူးမှန်တာပြောတယ်ပြီးတော့မပြောဘူးနငင်ချုံအောင်ပြောတယ်ထူတာမပြောဘူးနုညံအောင်ပြောတယ်အပပလာပါမပြောအကျိုးရှိအောင်ပြောတယ်အဲ့ဒါမှကုသိုလ်တဲ့ဩချိန်နဲ့ပြောနေတာပဲစကားပဲဒါကြောင့်မို့ကိုပြောလိုက်စကားတစ်ခုကိုပြောလိုက်ပြီဆိုတာနဲ့ဩငါမှကုသိုလ်ပြသွားပြီလို့သိလိုက်တော့ကုသိုလ်တော့မဟုတ်ဘူးနော်မဟာကုသိုလ်ဒါကြောင့်မို့ဝိရိယ3ပါးမှာအတူဖြစ်နိုင်တဲ့စိတ်က16ပါးရှိတယ်လောကုတ္တရာကုသိုလ်က10ပါးမာကုသိုလ်က10ပါးဦးဇင်းတို့မှာကြတော့မာကုသိုလ်ဖြစ်တယ်အရိယတို့မှာကြတော့လောကုတ္တရာကုသိုလ်ဖြစ်တယ်ဟုတ်ပြီနော်ဖြစ်ပုံညတော့မတူဘူးအရိယတွေကအမြဲတမ်းဖြစ်တယ်ဖြစ်ရင်သုံးလုံးတကယ်နဲ့ဖြစ်တယ်ဦးဇင်းတို့မှာယံခါအမြဲတမ်းမဖြစ်နိုင်ဘူးတဲ့တစ်ခါလည်းမှဖြစ်မယ်ဖြစ်တဲ့ခါမှလည်းပဲသုံးလုံးတူလို့မဖြစ်ဘူးတဲ့တစ်လုံးစီဖြစ်တာတဲ့ဟုတ်ပြီနော်ပြီးတော့ဝိရိယ3ပါးပြီးအပ္ပမညာကရုဏာမုဒိတာကျင်နာယုံနဲ့ကုသိုလ်ဖြစ်ပြီဝမ်းမြောက်ယုံနဲ့ကုသိုလ်ဖြစ်ပြီအကြည့်အောင်ကုသိုလ်ဖြစ်တာပိစမဇန်ကျင်ဘုဒ္ဓဘောင်မာကုသိုလ်စပြောမယ်မာကုသိုလ်10ပါးမဟာကရိယာ10ပါးဒါတော့ကာမသမဏထက်ကမာကုသိုလ်ကပုရုဇဉ်သောတပန်တက္ကရာကအနာမာကရိယာကအယန္တာပြီးတော့ပစ္စမဇန်ကျင်ပစ္စမဇန်ကျင်မေဂုစိတ်က29ပါးရှိတယ်ဟုတ်ပြီနော်29ပါးကရူပက15အရူပက12ပေါင်းတော့29ပါးရှိတယ်ဒီ29ပါးထဲမှာအရူပကပစ္စမဇန်ဒီရူပ15ထဲမှာပစ္စမဇန်က3ပါးပါတယ်ကုသိုလ်တစ်ပါးဝိဘက်တစ်ပါးကရိယာတစ်ပါးအဲဆိုရင်ပစ္စမဇန်က15ပါး29ပါးမှာပစ္စမဇန်ကျင်းဆိုတော့12ပါးပဲကျန်ပါပေါ့ပစ္စမဇန်ကျင်းမဟေကို12ပါးဟုတ်ပြီနော်မာကုသိုလ်10ပါးမာကရိယာ10ပါးပစ္စမဇန်ကျင်းမဟေကိုစိတ်12ပါးအားလုံး28ပါး
Apamanyama Karuna Bare, Murida Bare. The Karuna, Chidano, the good Apamanyano, Lumio Mayuego, Trava Mayuego. Wasn't a quite a bit of the night. Coacheta Dulabe, Kunadira Dulabe, Bumyama Betanaram, Hobo, Apamanya Hobo. Apamanya, Lokama, she near Drawa Alo. Doka, Jauda Chema. Doka, Shaudango, Setaka Lemkana. And Doka, Myau Jap Basine. Doka Mosandu, Doka Yoni 11, Doka Amian Lopasi. I know, say Tema Talidan, Tanada Bobia, Jinada Bobia, good way. The two are near Nemasango. Subago trace and it. Play him with a hammer. Through it now, they give side up. Pablo gives side alley. Tanalo ball, pick only a palm and no taboo. Beman and Madonna John Mayo Pibia, Queen Mayo Pibia, near Beyond Kama, do the little Chile, Nama Jalo, no middle Chidwana, Kokai, Nada, Dukai Manavo, Paja, Grunaja. Gruma Nyamo, the Pawaja, Gruna Pita, Udobe. And I'm John Maji, Queen Maji, Nomaji, do the little, do that Kama, Udo Pinida, Yoma, Metamola, Metazme, Titema, Udo Barabo. Pablo died. And I said, no mam's one, they my board, declare no sign, only my board. Another Abamia, Magudo, Tanya Puma, good Pitamatine, the nada de Bogori, Chinada de Bogori, Ma Peter de Savior. With a Mudida. I know. Kauna Manamia Wamia. Tudo Hanobi Lulu. Logama, Hanobi Louis, Machago, Lagava Gua. Macaunda lonely bully, Kauna lonely daddy. 1 million lie. Shimbia, dear 1 million and Baupia. Mambare. Who do love that chain lobe? 1 million baby. Chanaging a chattel of Bobo Bibio, is I'm sure. Who won maybe though? Who do me love that a chain diamond? Yandu Pinibisi. Count alone, count down, Lecambo, only out. Count it down, count it down, count it down. So to up your mamma hobby, who is it at my pitago? I don't know. Who do be Yanshina Missionam Sango, that be met at the Yanshida Bogo, Corona with it. Murida with it. Margaria Jaro, Yana Pita. Pita, Pessimis and Jane, Magon Sanaba. To Jaro, Corona and Murida, Premise and Durias and Dadias and Scotas and Liba Yas. Pessimis and Yasina, Ubecama Pessimis and Yara. Oh, that's also. Obina, that's an Apaminian Peter Kama. Who the people of Malay. A semi Jago, Twitter Kama, says Senior Mesa, a semi Bazi, Dokama Lobazi, Damugo Sebo Tagala. A semi Dago, do of Pioneer Jean, oh, $1. Who do it? That's what he who do got Dana Lomala, hope. Tradia Good of Pide, Macona Shang in a good of Pide. Seeing a book do the Kama, seeing losses in a good of Pide. Chana book do the Kama, Chinele. Good pit. That's it, being umeli. Obina, that's when Donatana Sakuba Magadona say, Hazen and Kuba. What did the Majaro? Oda Sheba, Mago Sheba, Bounce Chaba. Abamia Majaro, Mago Sheba, Magra Sheba, Pesamazagan, Mago Sanaba, Pom, Lesson Sheba. Obina, no song pinya. Man can then at this she be so in a second million son. Dobana. Kama Dobana Bono Kama Dobana Tega Yana Sambio Sanaba Magu the Shibama Domnada Yana Tamio Domnada Livashi Mawe Shibama Domnada Yana Tamio Livashi Magia Shibama Yana Tamio Livashi Pound Sanaba Pido Mego Lagoda Mego and Nesacon Megoga the second. Mego of your in, Ruba says Sangan and Aruba Sanaba. Peter Logodra. She Anon lays in a Conaba. Logodra, Mayan and a Pogoshi. Kizara was a Bada Chapo. Through a Piadia Dana, Mayomu, may also the Cham Hobuna. Kili than she did the drum young. Who's no money, Lova she, daughter she, more she.
loba attachment ku ba so la na ko do da jaro attack ku tu mya attack ta de mo ha jaro illusion maဟုတ်တာဟုတ်ထင်တာမျိုးဥစဉ်မှာရှိနေတယ်လေဟုတ်လို့လားကျွတ်ထင်မှာစမ်းကြည့်လိုက်ဥစဉ်မှာလိုချင်တဲ့စိတ်တွေဖြစ်ချင်တဲ့စိတ်အများကြီးရှိတယ်ဒါပဲလဲဆိုမဟုတ်ဘူးမရရင်မချင်နိုင်ဘူးဒီတိုင်းပဲမချစ်ရင်ကိုယ့်ကိုကန်လက်တိုက်ရင်ကိုယ်အပြစ်ပြောရင်မချစ်ဘူးအထားရဒေါသတွေအဲ့ဒါရကောင်းလားဆိုမကောင်းဘူးလေဗျာဒါဆိုမကောင်းဘယ်လိုလုပ်မှာလဲဆိုတတ်ရမှာတခြားနဲ့မတတ်ဘူးပညာနဲ့တတ်တယ်ပညာနဲ့တတ်တယ်လောကုတ္တရာဆိုတာကမဲ့ဖို့ရတာမို့လို့ကိလေသာကင်းစင်တာကိလေသာကင်းစင်မှာကိုယ်တော့မဟုတ်ဘူးလေဗျာကာမတောပနာဉာဏတပြော12ပါးမာကုသိုလ်ဉာဏတပြော4ပါးရှိတယ်လေကုသိုလ်လုပ်တဲ့ခါမှာအကြောင်းအကျိုးပြီးယုံတဲ့ဉာဏ်ရှိတယ်ဒီဉာဏ်တချို့ထင်တယ်ပေါ့နော်ငါတို့ဗုဒ္ဓဘာသာယူတဲ့ပုဂ္ဂိုလ်တွေပဲဉာဏ်ရှိတယ်ထင်တာမဲကုတ်ကြည့်လိုက်မဲကုတ်29ပါးပြမပြမလေဗုဒ္ဓဘာသာယုံကြည်တဲ့လူတွေပဲရှိတာမဟုတ်ဘူးဗုဒ္ဓဘာသာမယုံတဲ့ပုဂ္ဂိုလ်လည်းရှိတယ်ရှင်မဟုတ်လို့လားတို့ခက်တဲ့လူတွေဟုတ်ဗျကာလာဒေဝီလာယသိပြီးတော့အာလာရာဥဒကယသိဒီသုံးပါးကိုတော့သိမှာပါရှားဖို့နေကြလေကာလာဒေဝီလာယသိကအရင်သူတို့နှစ်ပြင်ကြီးကိုးကွယ်တာနန်းတွင်မှာအမြဲတမ်းဆွမ်းလာစားတယ်ဆွမ်းစားပြီးတိုင်းနတ်ပြည်ကိုသွားပြီးတော့နေတန့်နဲ့ခေါ်တာပေါ့နော်နေဖက်မှာလူပြမှာနေတာစိတ်ညစ်ညူးတယ်နေချင်းဘူးအဲကြောင့်နတ်ပြည်မှာသွားနေတယ်တရက်ကြတော့ဗျာဖះလောင်းလေးမွေးတာကိုဗျာနတ်ပြည်မှာလေးပျော်နေကြတာဆူညံနေတာပဲတဲ့ဟဲ့ဘာဖြစ်ကြတာတော့ရှင်ဖះမသိသေးဘူးလားလူပြည်မှာဖះဖြစ်လာမဲ့ပုံပုံမွေးပြီတဲ့ဟုတ်လို့လားဟုတ်တယ်ဘယ်နန်းတော့မှဆိုချက်ချင်းဆင်းချလာအဲ့ဒါအဘိညာဉ်ရထားတာနော်အဘိညာဉ်မဲကိုဇံရထားပဲနဲ့အဘိညာဉ်မရှိဘူးပြီးတော့ဖះလောင်းကိုရှိခိုးခိုင်းတာကိုဗျပြောရင်လည်းအဲ့တော့နားလေပဲတစ်ခါကြရင်ပေါ့နော်မင်းတို့ကဖះလောင်းကိုတားတင်ဆောင်လုံးနဲ့ပွားလို့ပြောမှာပေါ့ဖះလောင်းကိုခဏထားလိုက်ဦးစင်းတို့တဲ့ bright ဖြစ်တဲ့လူအများကြီးရှိတယ်အဲ့ဒါချီးကျူးတာပဲလေလူချင်းတူတူပဲဒါပေမဲ့ဗျာအတွေးခေါ်ခြင်းမတူဘူးဘာဖြစ်လို့ကဘာမှာအိုင်စတိုင်းရနာမည်ကြီးကြံခဲ့တာလဲကိုလည်းမြင်ဘူးတာမဟုတ်ဘူးမလေးညံကောင်းလိုက်တာတော်လို့ချီးကျူးတာလေဗျာကိုကိုယ်လူချီးမွမ်းတာမှမဟုတ်တာဒါပေမဲ့ခက်တာကဦးဇင်းတော်ကဖះဟောတဲ့တရားကိုလေ့ကျင့်တဲ့အခါမှာဖះကိုထက်ထက်ပြောလို့ရှိတယ်ဖះလောက်ထက်ထက်ပြောလို့ရှိတော့မင်းတို့ကလည်းအမှားဆိုတော့မရှိတော့တဲ့ပုံစံမျိုးသွားကြည့်လိုက်950ဇဏိပါမှာအမှားအများရှိခဲ့ဘူးလေဦးဇင်းတို့ဂေါရမဗုဒ္ဓငါမှောက်တစ်ခါမှပြောခဲ့ဘူးကိလေသာရှိခဲ့တဲ့ပုဂ္ဂိုလ်တွေဆိုရင်ဘလောက်ပဲဖះဖြစ်မဲ့ပုဂ္ဂိုလ်ဖြစ်နေပါစေအပြစ်ကိုတော့ခံရတာပဲလို့သိခွင့်ပေးခဲ့တာပဲလေအခုဖះလောင်းလေးမွေးတဲ့အခါမှာလောကကြည့်လိုက်တယ်တဲ့အဲ့ဒါလည်းမြပြောစရာဖြစ်အောင်ပါကလေးတွေမွေးကာသာလောကကြည့်ဆိုတွေ့ဖို့လို့လားမှန်တာပေါ့ကိုပတ်ဝန်းကျင်မှာမရှိဘူးလေဗျာစိတ်ကောင်းရှိတဲ့လူမှမရှိကြည့်လိုက်ကိုပတ်ဝန်းကျင်မှာစိတ်ကောင်းရှိတဲ့လူကိုမတွေ့ဘူးအဲ့ဆိုမယုံတော့ဘူးသူတို့ခေတ်သူတို့ခါကြည့်လိုက်ပြေဝလွန်တာကိုလောကကြည့်လိုက်တဲ့အခါမှာတရားမှသူတက်မြတ်တဲ့လူမရှိနိုင်တော့ဘူးအဲ့လိုလေပါရမီပြည့်ပြီးတော့ဖះဖြစ်တော့မှာကိုဒါကြောင့်အကောအမာသမီလောကတာလောကမှာငါးသားနဲ့အမျက်ဆုံးအဲ့လိုပြောတယ်ဟောရှင်မာနမဖြစ်ဘူးလားလို့ပြောမှာအဲ့ဒီချိန်မှာဖြစ်နေလိမ့်မယ်ဖះဖြစ်တဲ့ချိန်မှာမာနမရှိတော့ဘူးဖះဖြစ်မှာမာနမရှိတာဖះဖြစ်မှာမာနမရှိတာမမိတ်နဲ့တော့အဲ့တလွဲတွေးတတ်သိတယ်သူမာနပြည့်မပြည့်မှန်တာကိုသူကျင့်ခဲ့တဲ့တရားကြောင့်သူဖះဖြစ်တော့မယ်ဖြစ်တော့မဖြစ်သေးဘူးလေဒါကြောင့်မို့လောကမှာငါရှိခိုးမယ်လို့မရှိဘူးအဲ့ဒါနဲ့ကာလဒေဝီလာရေသေးကြီးကသူတို့နာဘယင်ကြီးစီသွားပြီးတော့ပူဇော်ခန္ဓာပေါ့လေတ
တကယ်တော့ရှိခိုးခန္ဓာမဟုတ်သူသားသွားကြည့်တာပဲသွားကြည့်တဲ့အခါမှာအိုးအဖေကကျင်တတ်တာပေါ့သူကိုးကွယ်တဲ့ရှစ်တိကသူ့ရဲ့သားကိုလာကြည့်တာလေအဲ့ဒါနဲ့ကလေးပြတာပေါ့လေရှိခိုးခန္ဓာပေါ့ရှင်ပြောဆိုတော့ဦးဇင်းတို့ပမာဏမှာဆိုရင်လောက်ခိုင်းဥတော်လောက်ခိုင်းတယ်လို့ပေါ့ဥတော်ကိုလောက်ခိုင်းမရှိဘူးခေါင်းပုံရောက်နေတာဟာထူဆန်းတဲ့ကလေးပဲအပိညာဉ်နဲ့ကြည့်လိုက်တာအနာဂတန်တခေါ်တယ်အနာဂတ်ကိုကြည့်တာအနာဂတ်ကြည့်တာလေမဲကုံမဟုတ်ဘဲနဲ့ကြည့်လို့မရဘူးခင်ဗျာပတာရမျက်စိနဲ့ကြည့်တာမဟုတ်ဉာဏ်မျက်စိနဲ့ကြည့်တာလူတွေကထင်တာကဗုဒ္ဓဘာသာမှာဇာရတယ်ထင်တာမဟုတ်ပါဘူးခင်ဗျာပညာရှိရင်ရတာကြည့်ပဲသစ္စာကိုတိမသိဘယင်ရတာပဲသစ္စာတိမှတော့ရတာလေတော်ဦးဇင်းတို့နားလည်ပြဖို့ကြည့်လိုက်တော့ငိုလဲငိုတယ်ရည်လဲရည်တယ်ရှိတာကတဲ့လောကမှာရှိတဲ့လူတွေအမှားမှန်သိတော့မယ်ငိုတာကတော့အဲ့ဒီအမှားမှန်ကိုဟောတဲ့ချိန်မှာမှမရှိဘူးတချို့ကမေးလေဦးမယ်အရှင်ဘုရားသူ့အဘိညာဉ်ရထားတာပဲဘုရားဖြစ်မှကြည့်ပေါ့မရဘူးသေစာကိုမဲ့ညံပုံညံနဲ့ပဲကြည့်လို့ရတာလေဘယ်လိုဘာမှကြည့်မအောင်အဘိညာဉ်နဲ့ကြည့်လို့ရတယ်မှာသေစာမပါဘူးလုံးဝမပါဘူးသစ္စာကလည်းဘိညာဉ်နဲ့ကြည့်တာမဟုတ်ဘူးဝိပဿနာဉာဏ်နဲ့ကြည့်ရတာဒီပုဂ္ဂိုလ်ရဲ့ဘိညာဉ်ကဝိပဿနာဉာဏ်နဲ့ရခဲ့တာမဟုတ်ဘူးလေပံဝေကဉာဏ်ကြောင့်လောကမှာလူတွေလေးအလုပ်ရှုပ်လိုက်တာပြီးတော့အလုပ်လုပ်ပြီဆိုရင်အနိုင်ယူရတယ်အပြစ်ပြောရတယ်မကောင်းဘူးတော်ပြီတောထွဲပြီးတော့တရားကျင့်ကြတာတရားမရှိဘူးလေတရားရတာပဲပေါ့ပါတရားလို့ဆိုရင်ကာမတရားမဟုတ်ဘူးမဲဂုတ်တရားပြီးတော့အာလာရနဲ့ဥရကဘုရားလောင်းအသက်29မှာတောထွက်ဆိုတရားမဟုတ်ပါဘူး renunciation ခေါ်တယ်သူရဲ့စိစိဥစ္စာပိုင်ဆိုင်မှုအလုံးကိုဆုံးခဲ့တာဘယ်မဖြစ်ခြင်းဘူးမိဘနဲ့တူလို့နေခြင်းဘူးမုန်းလို့မဟုတ်ဘူးအခုတို့မှဆိုလို့မိဘနဲ့တူမကောင်းဘူးလားဆိုလောကနဲ့ကျင့်ကောင်းတယ်လေသစ္စာနဲ့ကျင့်မကောင်းဘူးလေ तू ကဒါမျိုးမပြောချင်တော့ဘူးဒီလိုမျိုးပြောတာဘာကြောင့်ပြောတာလဲ तू အဖြစ်သိချင်တယ်အဲ့ဒါတော့ထွက်အလာရဥဒကသွားတယ်ဥဒကနဲ့သွားတွေ့တယ်လေပရမအလာရနဲ့တွေ့တယ်အဘိညာဉ်ရတာပဲသူတို့နီးပေးတာလေဒီလိုကျင့်ဟိုဒီပုဂ္ဂိုလ်ရဲ့စိတ်ဓာတ်ပြေဝတာအောစေးဖျားလောင်းအသိမကြဘူးဘယ်ကြမလဲဗျဘွားတဲ့နီးပါတော့ထွက်ပြီးတရားကျင့်ခဲ့ဘူးတဲ့ကံပါတော့လေမြင်မြင်ဆန်ရတာပေါ့အလာရဥဒကရောလေဖျားလောင်းသိတဲ့ဘောကြတာမင်းဘဲမှမသွားပါနဲ့လားငါတို့စီမှာပဲနေပြီးတော့ငါပိုင်ဆိုင်တမျှပရိသတ်ကိုမင်းတယောက်တည်းအုပ်ချုပ်တော့အိုးခဏနာလေးအောစရာပဲဦးစင်းဆိုဆိုရင်ကောအခုဦးစင်းတို့အကြောင်းပိုင်ထားတယ်ပေါ့နော်တကယ်လို့အကြောင်းလူခံမဲ့ပုဂ္ဂိုလ်ပေါ်လာရောရှင်များပေးနိုင်လားဆိုစဉ်းစားတော့တော်တဲ့ပုဂ္ဂိုလ်ပေါ်လာရောရှင်များပေးမလားဆိုစဉ်းစားတော့ဒါမှန်တယ်ပြောတာလေမှန်တယ်ပြောတာမရဘူးလောဘကိုလေဟန်လုပ်ပြီးကင်းကြံမဆောင်နဲ့မရဘူးလောဘကကင်းကျင်ဉာဏ်နဲ့ကြည့်ရတယ်ဉာဏ်နဲ့ကြည့်မှလောဘကိုမြင်တာမေဦးဇင်းဟန်မလုပ်ဘူးလေမှန်နိုင်မယ်မစွန့်နိုင်သေးဘူးရှင်မြတ်အကြောင်းပေါ်ဆင်ပေးဘာကြောင့်ဆင်ပေးရမှာမင်းမေးမှာမရဘူးဗျဦးဇင်းတော်ဘာရှိလဲဆိုရင်အိတ်တာမရှိရရှိလို့မပေါ်သေးဘူးမရှိအောင်ဆောင်းနေတာဒါမှသူတို့ကလေလုံးဝမရှိဘူးပေးရပဲသူတို့ရဲ့သွားရလမ်းအောင်ကြည့်လိုက်သူတို့နှစ်ယောက်ဆုံးတော့လေအရူပပုံရောက်တာယောက်ကအာကိစညာတယောက်ကနေဝတညာဖျားဖြစ်ပြီးတဲ့အချိန်မှာငါပေါ်မှာကျေးဇူးရှိခဲ့ဖို့တွေဘယ်သူလဲကြည့်လိုက်တဲ့အခါမှာလမ်းပြပေးခဲ့တဲ့ပုဂ္ဂိုလ်တယောက်ကလွန်ခဲ့တဲ့တပတ်ဖျားဖြစ်တဲ့နေ့ရက်လက်ပေါ့တယောက်ကဖျားမဖြစ်ခင်လေးသိတာအော်သိသွားတာဟုတ်ပါပြီတရားဟုတ်လို့ရလားအရူပလေရုံမရှိဘူးဘယ်ရောက်တာလဲမကုန်းမလို့ကြောက်တာအဲ့ဒါပညာပဲပေါ့အဲ့ဒါအလုံးဘုရားဘာသာလိုက်တာဟုတ်ပါဒါကြောင့်ဘုရားဘာသာဆိုတာတော့ဂုဏ်ယူစရာကောင်းတာပေါ့ဒါပေမဲ့ကြွားပါဘုရားမဟုတ်ကျင့်တော့မဟုတ်ပါဘုရားဘာသာယူလို့ကံကောင်းတယ်ဆိုတာမဟုတ်ပါဘူးဘုရားဟောတဲ့တရားကိုကျင့်တော့လို့ကံကောင်းတာဒါကြောင့်ကြွားစရာမရှိပါဘူးသိဖို့ပဲလိုတာပါနော်မဲကိုရနိုင်တာဥစ္စာပြောပြတာပါဒါကြောင့်မို့လူတိုင်းမှန်ကန်သိပြီးကျင့်ရနိုင်တာကြီးပဲမရတာတော့လောက်ဖို့တာမဲ့ဖို့တော့မရနိုင်ဘူး
ဘာဖြစ်လို့လဲမဲ့ဖို့ဆိုတာသစ္စာကိုသိအောင်ပြောတယ်လို့ရှိမှာအဲကြောင့်အရိယဖြစ်ဖို့အတွက်အဓိကအခြေခံလို့ပြောထားတဲ့အခါမှာသုတဝါအရိယတာကိုခေါ်တယ်သုတဝါအရိယတာကိုခေါ်အရှင်းစင်ကြယ်ကိလေသာကင်းတဲ့လူတရားဖြစ်ဖို့ဆိုရင်တော့သုတဝါသစ္စာစကားကြောက်ပါသစ္စာမှာဒုက္ခသမုဒယနိရောဓဘက်ကရှိတာကိုဗျဒုက္ခကိုဒုက္ခမှန်သိအောင်နားကကြောက်ပါတယ်သမုဒယမှန်သိအောင်နားကကြောက်ပါတယ်သမုဒယကြောင့်ဒုက္ခဖြစ်တဲ့ဆိုတာနားကကြောက်တာပဲကြောက်ဖို့မရဘူးဒါကြောင့်မို့သာသနာတွင်နဲ့သာသနာပဘာကွာလဲဆိုတော့ဒါပဲသစ္စာသိခွင့်ရှိတာနဲ့သစ္စာသိခွင့်မရှိတာဘာလို့ရှင်ဘုရားသာသနာပကာလမှာသစ္စာသိလို့မရှိဘူးလားရှိတာပေါ့တခြားလို့မဟုတ်ဘူးပိစိကဗုဒ္ဓပဲရှိတာတခြားလို့ရဟန္တာဆိုတော့လောကမှာရှိကိုမရှိဘူးပိစိကဗုဒ္ဓတွေရှိတယ်ဒါဆိုပိစိကဗုဒ္ဓရဟန္တာမဟုတ်လားမဟုတ်ပါဘူးပိစိကဗုဒ္ဓကဗုဒ္ဓသမ္မာသမ္ဗုဒ္ဓမို့တော့ပိစိကဗုဒ္ဓရှိတယ်ဒါပေမဲ့ကိုယ်အဲ့လိုဖြစ်ချင်မှဖြစ်မှာလေဒါဆိုရှင်မြန်သာသနာပကာလမှာဆိုရင်ဒီတော့တရားများနိုင်တော့ဘူးလားလူပြမှာများနိုင်တော့နတ်ပြမှာသွားနေဓမ္မပြမှာသွားနေဘယ်ပေါ်ရလဲလူပြမှာဟောမလို့မှဖြစ်တာဘယ်လိုဟောမှာနတ်ပြမှာဟောမလို့ရှိတယ်နတ်ပြမှာဆိုသူတို့မှာဇေယဆိုတာအထက်ထဲမှာရှိတယ်တရားဟောတဲ့နတ်တွေများလူပြနေတော့ဆိုပါစို့ဘုန်းကြီးပြန်တော်မူတော့နန္တာဖြစ်တဲ့ခါမှာဟောတဲ့ကြံပါနေတာလေတရားတော်ဟောမယ်လေနားရှိကြားမှာပဲလူပြမှာတော့သီလသမာဓိပညာကိုသိပြီးတော့သစ္စာကျင့်တဲ့ပုဂ္ဂိုလ်လောကမှာမရှိတော့ဘူးအဲကြောင့်လူပြမှာမနေပါနဲ့အပြည့်တဲ့ဟုတ်ပြီနော်ဒါဆိုရင်ဗုဒ္ဓဘာသာဖြစ်စကားပေါ့နော်ဘုရားကိုကိုးကွယ်တဲ့အတွက်ဘာရလဲဆိုရင်သစ္စာသိတော့လောကုတ္တရာမဲ့ပေါ်ရတဲ့အကျိုးရှိတယ်ဒါပဲဒီတဲ့မပေါ့ဒါဆိုရင်ဘုရားတရားတန်ခါနာသုံးပါကိုးကွယ်တာတော့ဟုတ်ပါရဲ့လောကုတ္တရာတရားမသိသေးတဲ့၍သစ္စာကိုမသိတဲ့၍သန္တရာတစ်လျှောက်မှာသွားတဲ့လူနဲ့တူတူပဲဘာမှမထူသစ္စာမသိဘာထူမှာလဲဘဝတိုင်းကုသိုလ်လုပ်ခဲ့တာပဲလေဘဝတွေမှာဥစဉ်လို့ပြမဖြစ်ခဲ့ဖူးတာပဲလေမဖြစ်ဖူးတာဆိုလို့သုဒ္ဓဝါဒ၅ဘုံမရဖူးတာလေသုဒ္ဓဝါဒ၅ဘုံမရဖူးဆိုရင်သုဒ္ဓဝါဒကစရောဒဇံဘုံ9ပါးထဲမှာ၅ဘုံပါတာလေအတ္တညတရောက်ဖို့မှာပေါ့ဘုရားဖို့ရောက်ဖို့မှာပေါ့ရောက်ဖို့လေဆိုတာအဘိညာဉ်လို့အဲကြောင့်မှန်ကန်တဲ့အတွေးခေါ်ရှိတာမှန်ကန်တဲ့သစ္စာသိမှမှန်ကန်တာမဟုတ်ဘူးနော်သစ္စာသိတာမှန်ကန်ရင်တော့လောကုတ္တရာပေါ့လောကမှာနေရင်ဒုစရိုက်များတယ်လို့သိတာလည်းပဲပညာပါပဲအဲ့ဒီပညာကလူနဲ့ဓမ္မပဲဖြစ်စေတယ်နိဗ္ဗာန်ရောက်စေတယ်ဒါပေမဲ့ယုံနံဓမ္မသင်္ခါရရဲ့အနိစ္စဒုက္ခအနတ္တကိုသိရင်တော့လောကုတ္တရာဖြစ်တယ်အနိစ္စဒုက္ခအနတ္တကတော့ဗုဒ္ဓတဆူပွင့်မှာကြားရတာပါဒါကြောင့်ဦးဇင်းတို့ကံကောင်းတဲ့အဖြတ်ခတ်ပြီးတော့သိနေတာကျင့်လိုက်လူနဲ့ဖြစ်စေတယ်ဒါပေမဲ့စင်တမနေဘူးနော်ကြည့်လိုက်အကုန်လုံးလူနဲ့ဖြစ်စေတာကြီးပဲစင်တမတူဘူးဉာဏ်ပါတဲ့တော့ဒီလူတွေနဲ့ရှင်လို့ကိုမရဘူးဉာဏ်သာပါရင်တဲ့19ပါးဖြစ်ကိုဖြစ်တယ်ဖြစ်ကိုဖြစ်တာဘုရားဒီပါကိုပါတယ်အပ္ပမညာပါကိုပါတယ်ဒါကြောင့်ဦးဇင်းတို့စိတ်ပိုက်တင်တော့ကလေကုသလကိုလုပ်ပြီးဆိုရင်ဒီနေ့တော့6ပါးပါကိုပါရမယ်ပြောတာမှန်ကန်တဲ့အသိပညာရှိမှဆောင်တဲ့နာဆောင်ရှောင်တဲ့နာရှောင်တာလေမသိရင်မရှောင်ဘူးဒါကြောင့်ဗမာတွေကုသလို့တာသိလို့ဆိုတာတဲ့ယုံလို့အများကြီးယုံတဲ့အခါမှာဝိရတိအပ္ပမြပါရင်မှပါတယ်သိတဲ့ချိန်မှာပါဖို့ပါတယ်မတူပါဘူးဒါကြောင့်မို့သိပြီးမှလောက်ကြပါဘာမှမချဘူးလေယုံတဲ့ပုဂ္ဂိုလ်ကသိလိုက်ရင်ပိုတိကျသွားတာပေါ့မတူဘူးလေအခုကြည့်ယုံတဲ့ပုဂ္ဂိုလ်က59ပါငါလည်းဖြစ်နိုင်တာပေါ့မတူဘူးသိလို့ယုံတာနဲ့ကြောက်လို့ယုံတာရှိတယ်အပယ်ကြမှာကြောက်လို့ယုံကြည်ပြီးကုသိုလ်လုပ်တဲ့ပုဂ္ဂိုလ်လည်းပဲနတ်ဖြစ်တာပဲသာသနာပကာလလို့ခေါ်မှာပေါ့တချို့ကသိလို့ကိုလုပ်တာဒါပေမဲ့ဇန်ဘယ်ညမရလို့နတ်ဖြစ်တာပဲနတ်သားချင်းရှင်ကြီးရှင်လို့မရဘူးနော်အဲ့ဒါကြောင့်သိပြီးမှလုပ်ပါသိရင်ယုံပြီးသားယုံရင်သိခြင်းမှသိမယ်ဒါကြောင့်မို့တတ္တာစပညာဆုံးဒါကုသိုလ်ကြီးပဲတတ္တာပညာနှစ်ခုတွဲဖို့ဆိုရင်တတိရှိရတယ်ဒါဆိုရင်ရှောင်းနိုင်တယ်ဆောင်နေတယ်ကောင်းတာလောက်တာပဲဗျာဘာဖြစ်လို့မရှောင်းနိုင်ရမှာလဲဘာဖြစ်လို့မဆောင်နိုင်ရမှာလဲဒါပေမဲ့မရှောင်ကြပါဘူးမဆောင်ကြပါဘူးပြောခြင်းတာပြောနေကြတာပြောခြင်းတာပြောရင်ဘုရားတည်းမရှိဘယ်သူမှထမ်းမတွက်ဘူး
ကိုချစ်တဲ့လူပဲကိုနဲ့တန်းတူလူပဲဖိတ်ထားရင်အပမညာမပါဘူးမှန်ကန်တဲ့တည်းမရှိရင်ပညာမပါဘူးအဲဒါဆိုသာမန်ကုသိုလ်ရှင်တရားပဲလူဖြစ်မယ်နတ်ဖြစ်မယ်ဒါပေမဲ့အစင်တန်းရှိတဲ့လူအစင်တန်းရှိတဲ့နတ်မဖြစ်ဘူးဘာဖြစ်လို့လဲသူကဒွိဟိတ်တင်းမဟုတ်ပညာပါမှဒီဟိတ်ပညာမပါရင်ဒွိဟိတ်အကြောင်းတစ်ပါးအလောဘအရောဒပါမိသားနေဗျာဟုတ်ပြီနော်ဒါကြောင့်မို့ကုသိုလ်လုပ်တဲ့အခါမှာယုံလဲယုံပါသိလဲသိပါပြီးတော့တတိလဲထားပါရှောင်ရရှိရှောင်ပါဆောင်ရရှိဆောင်ပါဒါဆိုရင်ကုသိုလ်ကလုံးဝပြည့်စုံတာအလုံး25ပါရှိဒီ25ပါးစလုံးပါဖို့အတွက်သိကိုသိရတယ်မသိနော်မပါနော်ဒါကြောင့်မို့ဘုရားဝါဒယုံကြည်တယ်ဆိုတာကသူများကိုကြွားခြင်းလို့မဟုတ်ဘူးမှန်ကန်တဲ့အသိနဲ့ကောင်းမွန်တဲ့အကျင့်ကိုကျင့်ကြလို့ဘာမှကြွားစရာမရှိဘူးအခုကြွားနေတဲ့ပုံကိုကဘာမှကြည့်လိုက်ဘာမှအစင်းတန်းရှိလို့လဲဘာမှနားစရာမရှိဘူးတကယ်လို့သာအစင်းတန်းနဲ့ပြောမယ်ဆိုရင်ပြောတာပါသူများနိုင်ငံထွင်တဲ့ပစ္စည်းပဲပေါ်တော့ညအခုလာတဲ့မိတော်မှာကြည့်မိရပြတ်သွားပြီဒါမှထွင်ထားတဲ့မိစက်သူတို့ရဲ့နိပညာတွေလေသူများနိုင်ငံနိပညာတွေပဲဘာမှမာနတက်စရာမရှိဘူးသူတို့တက်သားတယ်ဆိုတာမှန်ကန်တဲ့အသိရှိပြီးတော့ကောင်းမွန်တဲ့အကျင့်ကိုကျင့်တာလေးတစ်ခုပဲရှိတယ်လောကမှာရှိတဲ့စီစဉ်နဲ့ရှင်းမယ်ဆိုလို့ရှင်းတဲ့အကြောင်းမှဖြစ်မယ်ကမ္ဘာချမ်းသာဆုံးရပုံမှန်မှမဟုတ်ဘူးလားရှိတယ်လေအဲကြောင့်ဘာမှကြွားစရာမရှိတော့ဘာလို့ကြွားမှာလဲဒါမှခက်တာကဗျာမရှိတာကိုရှိတယ်လို့ကြွားတာတယ်သူတို့နဲ့ဆန်ကတော့ဗုဒ္ဓဘာသာမြတ်တာပေါ့ဩဗုဒ္ဓဘာသာနာမခံတော့အဝိဇ္ဇဆင်းသွားတာမတွေ့ဘူးလားဒီကရက်ဗုဒ္ဓဘာသာစစ်လေအဘိညာဉ်ရထားလေဆင်းသွားတာဆင်းသွားတာပဲအဲမှန်ကန်တဲ့ဒီကောင်းမတဲ့အကျင့်ကိုကျင့်မှတာသူမြတ်တယ်တာမပေါ့ဒါကြောင့်ဒီရင်ပြည့်စုံတယ်ယုံရင်မပြည့်စုံဘူးဗမာနိုင်ငံမှာယုံတာလေးနဲ့ကုသိုလ်လုပ်တဲ့အများကြီးကိုကိုလည်းပြန်မေးကြည့်အောင်ဒီလိုလုပ်တာလားယုံလို့လုပ်တာလားလို့များသောအားဖြင့်ယုံလို့လုပ်တာကုသိုလ်လုပ်ကုသိုလ်ရမှာပေါ့ဘုရားကကုသိုလ်ရတယ်လေသူပြောမှလားကောင်းတာလို့ကောင်းတယ်ကြိုးရရမှာပေါ့ကောင်းတော့လို့ရင်လူဖြစ်မယ်နတ်ဖြစ်မယ်ဒီလောက်နဲ့မလုံလောက်ဘူးဒုက္ခနဲ့ဒုက္ခသိတာပညာရမှလည်းသိအကြောင်းရင်းလည်းသိအကြောင်းပြလည်းသိအဲ့ဒါမှပညာရှိတာကိုဗျခက်တော့ခက်တယ်ဗျလူဆိုတဲ့ပုဂ္ဂိုလ်လည်းကိုယ်တော့ပြောလို့မရဘူးအခုတော့မှသင်္ကန်းမှာရှိနေလို့ပြောလို့ရတာအပြင်မှာတွေ့ကြည့်ပါလားလောက်ကြိုက်တာလုံးစင်းလို့ထိုင်ကြည့်ရုံပဲဘာမှပြောလို့မရဘူးဘာကြောင့်နင်းနဲ့တက်တော့တာပြောလို့ရတာလေဓမ္မကြီးမှားနေတော့ရှင်းပါပြဿနာတက်သွားမှာပေါ့နော်အဲဆိုတော့စေတသိက်25ပါးက19 3 2 1 19က59ပါး3က16 2က28 1က40အားလုံးပြန်စုလိုက်မယ်ဆိုရင်ဒါသောမနာစိတ်ပဲသောမနာစိတ်ကောင်းယုံနဲ့မကျင့်နိုင်ပါနဲ့ကောင်းတာတဲ့ပိုကောင်းတဲ့ဖြစ် good better and the best အကောင်းဆုံးဖြစ်လို့ပါကာမကုသိုလ်အောင်လေဆိုလိုတာဒါနတိလဟုတ်ပြီနော်ပြီးတော့ရူပကုသိုလ်အာရူပကုသိုလ်ကိုကောင်းကိုသမထတရားနာလို့မရဘူးဒီနေ့ပညာပြတရားနာရုံနဲ့မရဘူးတရားကျင့်အကောင်းဆုံးကတော့လောကုတ္တရာဒါအကောင်းဆုံးကောင်းတယ်မကျင့်တဲ့ကောင်းတယ်ကျင့်တဲ့တော့အောင်မှတ်ရရုံပဲဂုဏ်လူထွက်ရုံပဲအမှတ်ပြမရနိုင်ဘူးလားသင်္ချာမမှတ်တရားရတယ်မတွေ့ဘူးလားရတာပဲလေဒီနေ့နေလို့ရတာမဟုတ်ဘူးမအားရတာမှမဟုတ်တာဒါကြောင့်ကြိုးစားပါပို့ကြိုးစားပါအထက်ထက်ကြိုးစားပါဒီတက်တော့မရဘူးဒါပေမဲ့ထက်ထက်ကြိုးစားတယ်ရှေ့မှာအကောင်းဆုံးရှိတယ်ဆိုတာသိမှနော်သိမှအကောင်းဆုံးတွေသွားတာမသိရင်ဒီတိုင်းရနေတာမရဘူးဒါကြောင့်ဦးဇင်းတို့ကံကောင်းတယ်ဖရာရဲ့သာသနာမှာတရားတွေပြန့်ပွားနေတော့မယ်အခုထိလက်လက်ဆက်ဆက်ရှိသေးတယ်
လက်ဆက်ဆက်ရှိသေးတယ်ဒါဥစဉ်တို့ပြောတဲ့စကားမဟုတ်ပါဘူးတီလုံးဆရာတော်ကြီးကိုကင်းတော့ရဆရာတော်ကပြောသွားတာရွှေဘုံမှာတီလုံးရောဆိုတီလုံးဆိုရှိတီလုံးရောဆိုရှိတယ်အဲ့ဒီဆရာတော်ကြီးကိုကင်းတော့ရဆရာတော်ကနေပြီးတော့နေတဲ့လာပြီးတော့ဆွေးနွေးတာရွှေဘုံဘက်ကိုလာပြီးတော့ပေါ့နော်ဒါမဲ့တငယ်ချင်းကနေတဲ့လာတာကိုဘာနဲ့လာတယ်တကယ်မဆိုင်ဘူးဘယ်လွယ်မလဲဗျာခုခေတ်လို့ကားရှိတာမှမဟုတ်တာဗျာစကိုင်းနေတဲ့ရွှေဘုံဆိုတာနီးတဲ့ကိစ္စမှမဟုတ်တာသွားကြည့်လေဒီနေ့သွားတာမလွယ်ဘူးဒါပေမဲ့ခင်မဲမှုလောဘပဲဆိုပါတော့ဗျာအဲ့ဒီစက်လေးနဲ့ရှိနေတော့လေအမှန်ကိုမတွေးနိုင်ဘူးတရားဆွေးနွေးကြတာတဲ့ခင်တော်ဆရာတော်နဲ့တော့နေပါပေးတာပေါ့လေအဲ့ဒါကိုဒီလုံးဆရာတော်ကညင်းတာဟာစာထဲမှာဒီလိုပါတာစာထဲမှာဒီလိုပါတာစာထဲမှာပါတယ်ဆိုတာဒါ general ပြောတာတယောက်နဲ့တယောက်ဘာနဲ့ရမယ်ဆိုတော့ဘယ်သူမှပြောလို့မရဘူးလေအကျဉ်းစားပဲပြောလို့ရတာကိုဆိုပါစို့ဗျာဒီမာစီဆရာတော်ဖောင်းပိန်လို့သူကတင်ထားတာလေဒါဖျောင်းကံမမှာမပါဘူးတချို့ပြောသေးတယ်ဖောင်းပိန်လို့တော့ဘယ်ပါပါမလဲဒါမဲ့ကာယ ानु ပတ္တနာတတိပဋ္ဌာန်မှာတမစညပါတယ်လေခန္ဓာမှာပေါ်တယ်မြောက်ကိုသိနေရင်တရားပဲပေါ့အသုံးတော့မတူဘူးဟောအဲ့ဒါကြည့်တော့မှားတယ်တော့ပြောလို့မရဘူးဒါမဲ့စာကိုစာလို့ပဲမြင်တော့ဒီတဲ့ပုံပြီးမရဘူးဒါကြောင့်စာကိုလေအကျင့်ဖြင့်ပြောင်းနေမှာအကျင့်ဖြင့်မပြောင်းသေးသေး၍စာကိုလေဒီတိုင်းထားပြီးတော့သူများပြောတယ်များမယုံချင်ဘူးသူတို့နှစ်ယောက်ကကိုဆရာတော်ကြီးကကိုရဲ့အသက်ကြီးတယ်ဆိုတော့လေအေးပါနားထောင်တာပေါ့ကိုသေးလုံးတရားတော်ကျင့်ရမှာတော့မကျင့်လို့မရဘူးအေးပါကျင့်မှာပေါ့ဒီလိုနဲ့ရလာနှစ်ကြာလာတာနောက်ဆုံးများပြိမတ်ဆံမဲ့ရောက်လာတာပေါ့လေဒါကင်းတော့ရဆရာတော်ပေါ့ညနေဆောင်နေနဲ့စကားပြောတာပြန်မဲ့ချိန်ရောက်လာတယ်အဲ့ဒါကိုသေးလုံးပြန်တော့မယ်ဗျာဦးဇင်းတို့ဘုန်းကြီးလောကမှာပေါ့နော်ကိုတဲ့ကြီးတဲ့ဆရာတော်တွေကငွေတဲ့ကိုတော်လေးခေါ်တဲ့ခါမှာကိုထက်လေးရှိတယ်ကိုသေးလုံးအဲ့မျိုးဟာကိုတော်ကြီးစသည်ပဲခေါ်တာပေါ့လေအဲ့ဒါနဲ့ကြောင်းတကောက်ဝါလေးလည်းပို့တယ်ကိုသေးလုံးစားတော့စားပေါ့ဗျာဒါမဲ့တရားတော်ကျင့်ပါဗုဒ္ဓဟောကြားထားတဲ့တရားအားလုံးအခုဗမာနိုင်ငံမှာရှိနေတဲ့စာပေအားလုံးကလက်ဆက်ရှိသေးတာနော်အစ်စ်နော်အဟောင်းမဟုတ်သေးဘူးအစ်စ်အေးပါဟိုမသိဘူးလေအေးပါပြောတယ်အေးပါမလုံးနဲ့ဗျာတင်းလွင်တော့ကျင့်မှာကောင်းမွန်တာနော်ဆုံးမခဲ့တာပြီးတာနဲ့သင်္ကန်းကိုရှက်ပြီးတော့ကောင်းငင်ပြန်ချသွားတာတဲပြီးကြံခဲ့တာဟာအော်တာပေါ့အေးအဘိညာဉ်ဆိုတာတကယ်ရှိတာပဲစာထဲမှာမဟုတ်ဘူးလေအပြင်မှာကြည့်ပြီလေစာထဲမှာတော့ဟုတ်တာပထမဇန်ဒုတိယဇန်တတိယဇန်စတုဇန်ပစ္စမဇန်ဇန်ရပြီနောက်ထပ်ဘယင်သင်မှုတာပဲကိုတွေမဟုတ်ဘူးတွေ့သွားတော့ဟာတဲပြီးကြံခဲ့တာအဲ့ဒါနဲ့နောက်နေတော့တကားနေလိုက်လက်ခေါ်မှတတိယလာတာအဲ့ဒီနေ့မှာသူဆုံးဖြတ်ချက်ချတယ်တဲ့ငါတရားကျင့်မှဖြစ်တော့မယ်တရားဆိုတကယ်ရှိတာကိုဒါကြောင့်မို့ငါမကျင့်လို့ဆင်ခြင်ပေးခဲ့တဲ့အရာအလုံးကိုငါတကယ်ကြီးစီတွားတော့တောင်းပန်မယ်ပေါ့မနဲ့လည်းလင်းရောတရင်ရောရောက်လာတယ်ပြန်တော်မူပြီတဲ့ဩဆုံးရှုံးပြီတကယ်ချင်းရင်ခေါက်ကအရိယာဖြစ်နေရင်နိကံမေးလို့ရတာကိုမရှိတော့ဘူးလေဒါပေမဲ့မရှိမဲ့ကိစ္စမရှိဘူးသူငါ့ကိုပြိမတ်မဆန့်ခင်မှာဖះဟောတဲ့တရားလေအတိတ်ချက်ရှိတယ်နော်ကျင့်တော့ရတယ်နော်ငါပြောခဲ့တာကျင့်လိုက်တာအနာဂံဖြစ်တယ်ရဟန္တာဖြစ်တယ်လို့တော့အမိုင်းမှာမြည်ထားဘူးပေါ့နော်ဒါသာသနာသမိုင်းမှာမင်းကွန်းဇီတုံဆရာတော်ကြီးကနေပြီးတော့ဒီလုံးဆရာတော်ကြီးဟာအနာဂံစစ်ကြီးဗျာလို့ပြောခဲ့တာဘာဖြစ်လို့ပြောနိုင်တာလဲဆိုတော့ရွှေဘုံကနေပြီးတော့တဲ့မကွေးမှာရှိတဲ့မကွေးဆက်တော်ရလာဖူးတာလမ်းကုန်းချောင်းလျှောက်လာတာနော်လမ်းလျှောက်လာတာရွှေဘုံကနေပြီးတော့တဲ့ဆက်တော်ရအထက်ဆက်တော်အောက်ဆက်တော်နှစ်ခုရှိတာအောက်ဆက်တော်ရဒီခြေလန့်ဘယ်နဲ့လမ်းမှန်ပြီမလားအိမ်ဘောကဆင်းတာတော့ဘယ်နဲ့လမ်းမှမသိဘူးအရိယာထဲမှာအစင်မြင့်ဆုံးရန်တာအဲ့ဒီအောက်မှာနေတာကအနာဂံကတဲ့သူကဒေါသကင်းနေတာရဲ့ဒိဋ္ဌိမရှိတော့တာရဲ့ကြောက်တဲ့ဘယ်ရမဆိုးတဲ့မြင်တာနဲ့တတိကကပ်ပြီးသားရှောက်သမျှကိုသိတယ်တဲ့အမလီရေကြီးကိုမရဘူးတရက်ကြတော့သူကအသက်လက်ကြီးပြီကိုဒီတော့ဆရာတော်ကြီးကကပ်ပြီးကနေပြီးတော့
chỉ số lên là biểu bò lên to cha bị được cả qua đó cô đó lâu bỏ đi anh làm được cái gì chú rồi xin chào rồi gì cái đâu xe rồi giờ này là nó bị cái là được cái gì phong nhận ta xin đi đi chỉ sẽ gặp tôi mà biểu tiếng ta xe rồi lấy xe phụ đấy cái gì mà về đi vô chú bố mà chú bố đi về luôn là ra đây mà gì đi na đi mà ham tên mà xí đấy phía khép phụ ra về điဘာဖြစ်လို့ဖြစ်တာလဲတရားစစ်နေလို့ပေါ့တက်လက်စစ်တယ်ဒီလိုမျိုးလက်ဆက်ပြီးကောင်းမွန်တဲ့တရားတွေကိုဦးဇင်းတို့တွေ့ခွင့်ရနေတာမစားသေးတာပဲရှိတာလက်ဆက်တယ်ပြီးတော့ပြောတယ်လို့လဲဘုန်းကြီးဆိုတာတော့ဒါအယောင်သမားပေါ့ရောင်းနေကြတာပဲလေမဝယ်သေးဘူးမဲစစ်ဂျင်နာနဲ့ဝယ်ဂျင်နာကောင်းမကောင်းလဲဆိုအခုထိအနာကပ်ပြီးတော့မဝယ်သေးဘူးဝယ်လဲဆိုဂျင်နာကိုပြောတာဂျင်မကိုပိုင်ဖြစ်တာနော်အခုကစစ်မလားလို့စဉ်းစားနေတော့ရှိသေးတယ်တင်တဲ့ဆိုတာညီရောညီသွားပြီစစ်တော့မှာကျင့်ကြလက်ဆက်နော်လောဘဒေါသမောဟကင်းကိုကင်းစေရမယ်ဒါပေမဲ့တခြားနဲ့ကင်းလို့မရဘူးနော်ပညာနဲ့မှကင်းပါဒါပေမဲ့ပညာဘယ်လောက်ပဲရှိတတ်တာမရှိရင်မကျင့်ဘူးပညာရှိပြီးတတ်တာရှိမှကျင့်တာပညာတတ်တာတွေ့တဲ့အခါမှာတတိနဲ့ထိတ်မှရတာတဲ့ကျင့်လဲကျင့်ပါတော့ရအောင်လဲလောက်ကြပါတော့เนาะအဲကြောင့်တရားချစ်ခင်သူတို့စင်များနေနဲ့မိမိတို့ကရှင်သန်စဉ်ကာလလေးမှာလောဘဒေါသမောဟတရားများကိုကင်းစင်စေတဲ့သီလသမာဓိပညာသိက္ခာ၃ရပ်ကိုကျင့်ကြံကြုံပွားများအားထုတ်နိုင်ကြပါစေသီလသမာဓိပညာသိက္ခာ၃ရပ်ကိုကျင့်ကြံကြုံပွားများအားထုတ်ပြီးတော့သစ္စာလေးပါးမြတ်တရားကိုပန်းချမ်းထင်တဲ့သိမြင်ကတရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဩဒသာသနံစီရံတေတတုဩဒသာသနံစီရံတေတတုဩဒသာသနံစီရံတေတတုသာဓုသာဓုသာဓုခဏကဒီနာမည်ကိုကြမ်းစိတ်ချမ်းသာကြပါစေ